ရားခင်ကျမကိုပြောတဲ့စကားရှိပါတယ်เนาะအဲ့ဒီအရာကိုကျမဒီနေ့မှာဒီနေ့အတူတူကအနောက်ဘက်တော့လေ့လာရင်းနဲ့ကျမပြောပြသွားချင်တာဖြစ်ပါတယ်အာမင်ဒီနေ့ဖရားခင်ကလေဒီနေ့ကျမတို့လူတိုင်းလူတိုင်းကိုဖရားခင်အသုံးပြုနိုင်တာဖြစ်တယ်ဘယ်နှယောက်ယုံကြည်လဲအားလုံးကလက်ထောင်နေเนาะအဲเนาะအားလုံးကလက်ထောင်နေဟာလေလုယာမင်ဖရားခင်ကတော့ကျမ်းစာထဲမှာဆိုရင်ဖရားခင်ကတုံးတဲ့လူတွေပေါ့เนาะကလေးကိုလည်းဖရားခင်တုံးတယ်ဆိုတော့ကျမတို့တွေ့ရတယ်လူကြီးကိုလည်းဖရားခင်ကတုံးတာဖြစ်တယ်ပြီးတော့ဖရာခင်ကနော်ဟိုလူကြီးတွေကလေးတွေတောင်မကဘဲနဲ့နော်ကျမတို့ကျန်းစာထဲမှာဆိုရင်နော်မုတ်ဆိုးမတွေဖရာခင်သုံးတာရှိတယ်အဲပြီးမကောင်းတဲ့အမျိုးသမီးတွေကိုဖရာခင်သုံးတာရှိတယ်ဟုတ်လားဇက်ကဲဆိုရင်အရက်ပူပူကြီးနော်ပြောမယ်ဆိုရင်ဟုတ်လားအခွန်ခံတွေကိုဖရာခင်သုံးတယ်ပြီးတော့ဘာဖြစ်လဲနော်အရက်ပူတဲ့လူလည်းဖရာခင်သုံးတယ်အရက်ရှည်တဲ့လူလည်းဖရာခင်သုံးတယ်ဟုတ်လားရုပ်ချော်တဲ့လူလည်းဖရာခင်သုံးတယ်ရုပ်ဆိုးတဲ့လူလည်းဖရာခင်သုံးတယ်တချို့ကကိုယ်နဲ့တိုက်ဆိုင်နေလားမသိရည်နေကြတယ်ဟုတ်လားအာမင်ယနေ့ဖယားကလူတိုင်းကိုတုံးနိုင်တာဖြစ်တယ်အာမင်အဲ့ဒီမှာရှိရင်ညီကောင်မတွေကဖယားကကိုယ်ကိုတုံးနိုင်တယ်ဆိုတာယနေ့ကျွန်တော်တို့တရားထဲမှာယနေ့အဲ့ဒီစိတ်နှလုံးကိုထားဖို့လိုအပ်တယ်တခါခါကြာရင်ကျမတို့ကထင်တာအာဖယားခင်ကတော့နော်ဒီအမှုတော်ဆောင်ဆရာဆရာမတွေပဲတုံးမှာပါစကားပြောစွန့်ရည်ရှိတဲ့လူပဲတုံးမှာပါယနေ့ကျမတို့အဲ့လိုထင်နေတကယ်တော့ဖယားခင်ကတုံးတဲ့ပုံစံမတူပါဘူးအာမင်ယနေ့တချို့တွေစကားပြောတဲ့စကားပြောကောင်းတဲ့လူအများရှိတာပဲဒါပေမဲ့ဖယားခင်တုံးတာမဟုတ်ဘူးနော်ဟုတ်လားသိဘူးမှာပါကျမတို့လောကမှာစကားပြောတတ်တဲ့လူတွေဆိုရှယ်အရန်ကောင်းတဲ့လူရှိပါတယ်ဒါပေမဲ့အဲ့ဒီလူလေဘုရားရှင်တုံးတာမဟုတ်ပါဘူးဒီနေ့ဘုရားခင်ကဒီနေ့သင်ရဲ့ဆန္ဒရှိတယ်ပေါ့ဘုရားတုံးတာဖြစ်တယ်ဟာလေလုယာအာမင်ဘေးကလူကြည့်ပြီးပြောလိုက်ပါဘုရားခင်သင်ကိုကြီးကြီးမားတုံးပြုမယ်ဟာလေလုယာဒီနေ့ဘုရားခင်ကကျမတို့ကိုနော်ဒီနေ့အသုံးပြုခြင်းနဲ့ဖယားခင်ဖြစ်တယ်။ဒီနေ့ကျမစဉ်းစားတယ်ဖယားခင်ရဲ့ဘယ်တော့လူတွေတုံးတဲ့လူတွေကိုကျမတို့ကြည့်တဲ့အခါမှာကျမ်းစာမှာကဘာဦးကျမ်းနေဗျာဒိတ်ချမ်းဒီကျမတို့ဖယားခင်ဒီလူတွေကိုဘယ်တော့တုံးတဲ့ပုံစံကြည့်တဲ့အခါမှာနှစ်မျိုးပဲရှိတယ်။အသုံးခံခြင်းတဲ့အခါမှာကောင်းတဲ့နေရာမှာအသုံးခံခြင်းတာလားဆိုးတဲ့နေရာမှာအသုံးခံခြင်းတာလားတခုခုတော့တည်ရွေးရမယ်။အာချစ်ချစ်ပြောအောင်ဘေးနေရာမှာအသုံးခံခြင်းလဲအာဟာလေလုယာအမေကောင်းတဲ့နေရာမှာအသုံးခံခြင်းမို့ရင်အတွက်လိုအပ်တာဖြစ်တယ်။ယနေ့ကျမ်းစာထဲမှာကျမတို့ကြည့်မယ်ဆိုယူဒရှိကာယုတ်နော်ဖျားနောက်တော့လိုက်တယ်ဒါပေမဲ့မကောင်းတဲ့နေရာမှာဖျားအသုံးပြုချင်းခံရတယ်။ဖာရောမင်းအဲ့လိုပဲဖျားနော်သူကတုံးတော့တုံးတာပဲရှင်ပြည်နေရာမှာတုံးတယ်ဒါပေမဲ့လည်းဖာရောမင်းဆိုတာနော်မကောင်းတဲ့နေရာမှာဖျားခင်ကသူ့ကိုတုံးရတာဖြစ်တယ်။အဲဒီကိတင်းနဲ့ကျမတို့တတ်တာထဲမှာဖျားခင်ကလူတိုင်းကိုအသုံးပြုချင်းတယ်။ကျမတို့ဘက်ကနေပဲအတုံးတော်ခံဖို့ရတဲ့ကောင်းတဲ့နေရာမှာအတုံးတော်ခံဖို့တဲ့ကျမတို့အသက်တာထဲမှာကျမတို့ဆန္ဒကရည်ကြီးတာဖြစ်တယ်။အာမင်။ဒီနေ့ကျမတို့အသက်တာထဲမှာဘုရားခင်ကျွန်တော်ကျမကိုဘယ်နေရာမှာတုံးမှာဘလို့ပုံစံတုံးမှာကျမတို့စက္ကတ်တယ်ဆိုဘုရားခင်တင့်ကိုတုံးမှာဖြစ်တယ်။ဟာလေလုယာအာမင်။အဲ့ကျမဒီနေ့မှာဒီနေ့ဘုသူ့အကြောင်းကိုပတ်သက်ပြီးမှဘုရားခင်ကျမကိုပြောခိုင်းလဲဆိုရင်ဒီနေ့ဓမ္မအရာဆိုရင်စတုထဆောင်ထဲကနေပြီးဘုရားခင်ကျမကိုပြောခိုင်းတာဖြစ်တယ်။အဲ့ဒီအရာကိုကျမတို့အထူးက study လုပ်ရအောင်။ဒီနေ့ကျမတို့ကျမ်းစာအုပ်ကိုကျမတို့အထူးကလည်ရအောင်ပါနော်။ဓမ္မအရာဆိုရင်စတုထဆောင်အခန်းကြီးကျမတို့နော်ဟိုဖတ်စီခြင်းနဲ့အခန်းကြီးခုံကိုဖတ်စီခြင်းတာဖြစ်တယ်။ဓမ္မအရာဆိုရင်စတုထဆောင်အခန်းကြီးခုံကျမတို့တချက်ပြီးတချက်အဲ့ဒီကနေကျမတို့ study လုပ်သွားမှာဖြစ်တယ်။အဲ့ဆိုကျမတို့ဓမ္မရာဆိုရင်စတုထဆောင်အခန်းကြီးခွန်အငယ်တစ်ကနေကျမတို့တုံးထိအရင်ဆုံးဖတ်စီချင်တာဖြစ်တယ်။အတူတူကကြကြဲလေးအားရပါရဖတ်ရအောင်။အဲလိရှေကသာဝရဖျားကြီးစကားတော်ကိုနားထောင်ကြလော။သာဝရဖျားမိန်တော်မူတီကနှက်ပြဲနေယခုအချိန်ရောက်လေဂျုံမုံညက်တစ်စစ်ကိုငွေတစ်ချက်မုတ်ရောဆန်စကွဲရှမရီမြို့တကားဝမှာရောင်းရလိမ့်မည်ဟုစင်ဆို၏ရှင်ဘရင်အမက်ကထာဝရဖျားမိုးကောင်းခင်၌ဗတင်းပေါက်တို့ကိုဖွင့်လက်တော်မူလင်ထိုတို့ဖြစ်နိုင်ကောင်းဖြစ်သည်ဟုဖျားတခင်၏လူအားဆိုတော့ဖျားတခင်၏လူကတင်းသည်ထိုမျက်စိနှင့်မြင်ရတော်လဲမစားရဟုပြန်တော်မူ၏โอเคရပြီဖြစ်တယ်ဒီနေ့မှာကျွန်မဒီအကြောင်းနဲ့ပတ်သက်ပြီးကျွန်မနှုတ်ဘတ်တော်ဝင်ငှသွားခြင်းတယ်နော်ပြီးဆိုတော့ဒီနေရာမှာပထမဦးဆုံးကျွန်တော်တွေ့ရတဲ့အဖြစ်အပျက်လေးကတော့เนาะပြောမယ်ဆိုရင်ရှမာရိမြို့ကပြောမယ်ဆိုရင်အယံကိုငတ်မခေါင်းပါနေတဲ့အချိန်ဖြစ်တယ်ရှမာရိမြို့ကဘသူတွေနေထိုင်နေဆိုဖျားခင်ချစ်တဲ့လူမျိုးတွေနေထိုင်တဲ့မြို့ဖြစ်တယ်အဲ့ဒီမှာဘာဖြစ်လို့သူတို့တွေအစာခေါင်းပါတာလဲလို့ကျွန်တော်တို့ဒီအကြောင်းကိုကျွန်တော်တို့ study လုပ်တဲ့အခါမှာယနေ့ရှုရိစစ်တပ်တွေကသူတို့ကိုဝိုင်းထားတာဖြစ်တယ်
ရှုရစ်စစ်တပ်တွေကသူတို့ကိုဝိုင်းထားတဲ့အတွက်ကြောင့်မလို့ရှမာရိမြို့ထဲမှာရှိတဲ့လူတွေကယနေ့သူတို့ကမြို့ထဲအပြင်ထွက်လို့မရအောင်အပြင်ထွက်ရင်ရှုရစ်စစ်တပ်တွေကသူတို့တိုက်တော်မှာတော်မစရန်တူကသူတို့ကိုတိုက်တော်မှာရန်တူကသူတို့ကိုတော့အနိုင်ကျင့်မှာဖျက်လို့ဖျက်စီးလုံးမှာဖြစ်တဲ့ကြောင့်ရှမာရိမြို့မှာရှိတဲ့လူတွေကကြောက်ပြီးမှအပြင်မထွက်ဘူးဖြစ်တယ်။အဲ့ခါမှာရှမာရိမြို့မှာရှိတဲ့လူတွေကပြောမယ်ဆိုရင်ဒုက္ခရောက်နေပြီ။အစားအသောက်တွေခက်ခဲနေပြီ။ပြောမယ်ဆိုရင်မလုံလောက်မှုတွေဖြစ်နေပြီ။တချို့ဆိုဒီအကြောင်းကိုပြောတဲ့အခါမှာတော့ဘလောက်တောင်အစာတွေငတ်မွတ်နေလဲဆိုရင်ကလေးတွေတောင်မှတော့ကိုယ်ကလေးသူ့ကလေးအရင်ဆုံးတော့တယောက်ပြီးတယောက်တက်စားပြီးမှအလောက်ထိအစာငတ်မွတ်ခေါင်းပါနေတယ်ဆိုတော့ကျွန်တော်တို့တွေးရတာဖြစ်တယ်။အဲ့ခါမှာရှင်ဘရင်ကပြောရှင်ဘရင်ကသူကနော်ဘလို့လို့ရမလဲဆိုတော့မတိတဲ့ခါမှာဖယားလူအေလိရှဲကိုသွားပြီးမှမေးခိုင်းတာဖြစ်တယ်။ရှင်ဘရင်ကသူသွားမေးတာမဟုတ်အမတ်ကနော်ရှင်ဘရင်ကအမတ်ကိုခိုင်းတဲ့ခါမှာအမတ်ကနော်အေလိရှဲကိုသွားပြီးမှမေးတာဖြစ်တယ်။အဲ့ခါမှာဖယားလူအေလိရှဲကပြန်ပြောလိုက်နှစ်ပြန်နေဒီချိန်ရောက်ရင်တဲ့နော်ဂျုံမုံညက်တစိမ့်နဲ့မွရောဆန်တခွဲကိုတကြက်နဲ့ရှမာရိမြို့ပြင်မှာတဲ့ရောင်းမယ်လို့ပြောတယ်။အဲ့ခါမှာအမတ်ကလေဖယားလူကိုသူပြန်ပြောလိုက်တယ်။ဘာပြောလဲဆိုကောင်းရင်တကားပွင့်ပြီးမားတယ်။မုတ်တီကြလာမှပဲဟိုဘောနော်လူတွေကစားရမယ်ထင်တယ်ဆိုပြီးမှပြောမယ်ဆိုရင်မထိမမြင်နော်မလေးမစားမယိုမတေဖယားလူသူပြန်ပြီးမှပြောလိုက်တာဖြစ်တယ်။အဲ့လိုပြောလိုက်တဲ့အရာကဘာလဲဆိုရင်ဖယားလူကပြန်ပြောမင်းကားတဲ့နှက်ပြန်နေဒီချိန်မှာတဲ့လူတွေမုတ်တယ်နော်ဒီမုတ်ရောဆန်တခွဲနဲ့မုတ်ရောဆန်နော်တကြက်ဘောနော်ရှမာရိမြို့ကမှရောင်းတဲ့အရာ ਉਹ တဲ့နင်ကမြင်ပဲမြင်ရမယ်မစားရဘူးဆိုပြီးမှသူ့ကိုပြောလိုက်တာဖြစ်တယ်။အဲ့ခါမှအဲ့ဒီအမတ်ကလည်းကြားတယ်ဒါပေမဲ့လည်းအဲ့လိုပြန်သွားတာဖြစ်တယ်။ဒီနေရာမှာဒီဖြစ်ပျက်လေးကဘသူနဲ့သွားတူနေလဲဆိုရင်ကျမတို့ကျန်းစာကိုကျမတို့ကြည့်တဲ့အခါမှာမိုးရှိနဲ့သွားတူနေတယ်ဆိုတော့ကျမတို့တွေ့ရတယ်။တည့်ရက်မှာဖယားရခင်ကနော်တည့်ရက်မှာနော်အစ်ဒရလူမျိုးတွေကရေမရှိတော့ complain တက်တယ်ဘသူ complain တက်လဲဆိုရင်မိုးရှိကို complain တက်တာဖြစ်တယ်။အမေယနေ့မောရှေကို complain တက်တဲ့အခါမှာမောရှေကဘာပြောလဲဆိုဖယားကိုတော့ပြောတယ်ဖယားခင်နော်ဖယားရဲ့လူတွေကနော်ရေမရှိလို့ complain တက်နေတယ်လောက်ပါအောင်ဆိုပြီးတော့ပြောတဲ့အခါမှာယနေ့ဖယားခင်ကပြောပါတယ်ငါမိအရှိမရက်နေပဲမင်းတီကြောက်ကိုတစ်ချက်ရိုက်ပါလို့ပြောတယ်အဲ့ခါမှာမောရှေကစိတ်တူတယ်နော်လူတွေကရဲညင်းညူတယ် complain တက်တယ်ဆိုတော့သူလည်းစိတ်ထဲမှာစိတ်ဆိုးတာပေါ့ဟုတ်တယ်မလားကျမတို့နားမှာလဲနဘူးနဆာတအားလို့ရင်ကျမတို့လဲပြောမယ်ဆိုရင်နည်းနည်းတော့စိတ်တော့ကတိကောင်ဖြစ်မှာပဲဒါပေမဲ့လဲမိုးရှိကဖြစ်လဲလူတွေရှိမှသွားပြီးမှအဲ့ဒီကြောက်ကိုတစ်ခါပဲရိုက်ခိုင်းတော့နှခါရိုက်လိုက်တဲ့အခါမှာဖယားရခင်ကမိုးရှိကိုပြောတယ်မိုးရှိမင်းဟာဒီအစ်ဒရလူမျိုးရှိမှငါ့ကိုမယိုမတေလို့တဲ့အတွက်ကြောင့်မလို့နေဟာခါနံပီကိုမြင်ခွင့်ပဲရပြီးမှစားခွင့်မရပဲသူဖြစ်လိမ့်မယ်ဆိုပြီးဖယားသူ့ကိုပြောလိုက်တာဖြစ်တယ်ဒီနေရာမှာဒီမှာရှိတဲ့အမက်လဲပဲเนาะဘာတွေ့ရလဲဆိုရင်ဖယားလူပြောတဲ့စကားကို तू อ่ะမယုံဘူးလက်မခံဘူးပြန်ပြီးမှတုံ့ပြန်တဲ့အရာကပြောမယ်ဆိုမယုံမတေလို့တဲ့အရာတစ်ခုကသူ့ဘဝမှာဆုံးရှုံးနေဆိုတော့ကျွန်တော်တို့တွေ့ရတယ်ဒီနေ့ဒီမှာရှိတဲ့ကျွန်တော်ဒီမှာရှိတဲ့အတင်းတို့တင်းသားတွေ Facebook ကကြည့်နေတဲ့ညီကိုမတို့တွေအားပေးပါရစေဒီနေ့ကျွန်တော်တို့ဟာဖယားလူတွေပြောလိုက်ရင်ဒီနေ့ကျွန်တော်တို့ကလက်ခံတတ်ဖို့လိုအပ်တယ် Hallelujah Amen အချင်းကြီးကတော့ဖြစ်ချင်မလားမဖြစ်ကျမတို့ထဲမှာတန်တရားရှိအောင်ရှိနိုင်တယ်ဒါပေမဲ့အားပေးပါစေအဲ့တန်တရားကိုလက်မခံပါနဲ့ဖယားလို့ပြောလိုက်ဖြစ်လာမယ်လို့ယုံကြည်ပါအာမင်ဖယားလို့ပြောရင်ငါ့ဘဝမှာဖြစ်မယ်လို့ယုံကြည်ပါအာမင်ဒီနေ့ဖယားကတင့်ကိုစကားပြောလိုက်ဖြစ်လာမယ်ဖြစ်နိုင်တယ်ဘယ်အရာမဆိုဖြစ်နိုင်တယ်ဆိုတဲ့အရာကိုကျမတို့ကယုံဖို့လိုအပ်တာဖြစ်တယ်ဒီနေရာမှာကျန်းစာထဲမှာနော်မြန်မာလိုကျန်းစာရေးတဲ့အခါမှာဒီနေ့ဖယားကမောရှေပြောမင်းကငါ့လူတွေရှေ့မှာတဲ့မယိုမတေလောက်တယ်လို့ပြောရပေမဲ့လဲကျန်းစာထဲမှာကျမတို့အင်္ဂလိပ်ကျန်းစာမှာကျမတို့ပြန်ကြည့်မယ်ဆို Rebalance လို့ပြောတာဖြစ်တယ်ပြောမယ်ဆိုရင်ပုံကန်တယ်လို့စကားလုံးတုံးထားတာဖြစ်တယ်ကျမတို့ကတစ်ခါခါကြာရင်ကျမတို့အမြင်နဲ့ဖယားအမြင်နဲ့မတူဘူးဖြစ်တယ်ကျမတို့အမြင်ကဒီနေ့ပြောမယ်ဆိုတဝေးပဲကျမတို့ကမြင်တတ်တယ်ဖယားရဲ့အမြင်မှာဖယားပြောတဲ့စကားကိုတင်လက်မခံတဲ့အရာမယုံတဲ့အရာကဖယားကိုပုံကန်တာနဲ့အတူတူပဲဒါကြောင့်ကျမတို့တက်တာထဲမှာသတိထားဖို့ရန်အတွက်လိုအပ်တာဖြစ်တယ်အာဆရာမရေဒီနေ့တော့ကတော့နည်းနည်းတော့ဟုတ်လားနော်အရန်ကိုပြက်နေတာပဲဟုတ်လားမိတ်ဆွေဒါကဖယားပြောတဲ့စကားဖြစ်နေလို့ဖြစ်တယ် Hallelujah Amen ယနေ့ကျမ်းစာထဲမှာကြည့်ကြည့်ပါဖယားရဲ့အမြင်ကယနေ့ကျမလူအမြင်နဲ့ဘတော်မှမတူဖြစ်တယ်။ယနေ့လူအမြင်ကအပြင်ပိုင်းကိုကြည့်တယ်။ဟုတ်လား။အာနော်ဒေါကြောင့်နဲ့ကျမတို့ကကြည့်တတ်ကြတယ်။အပြင်ပိုင်းကိုကြည့်။ဒါပေမဲ့ဖယားတကယ်တဲ့အပြင်ပိုင်းကိုကြည့်ရမို့တဲ့စိတ်နှလုံးကိုကြည့်တဲ့ဖယားဖြစ်တယ်။
လူတွေကပြင်ပိုင်းတင်းကိုကြည့်ပြီးစာဖတ်တယ်ဟမ်ဟုတ်တယ်နော်စာဖတ်တယ်ဒါပေမဲ့ဖယားရခင်ကတင်းအပြင်ပိုင်းကိုကြည့်ပြီးစာဖတ်တာမဟုတ်ဘူးတင်းနှလုံးသားကိုကြည့်ပြီးစာဖတ်တယ်ဖယားဖြစ်တယ်Hallelujah. Amen. ဒါကြောင့်မလို့ကျမဒီမှာရှင်းညီကိုမှာပထမဦးဆုံးဒီကျမ်းစာလေ့လာတဲ့အခါမှာယနေ့ကျမတို့တရားတွေမှာဖယားပြောလာရင်ကျမတို့အမြဲတမ်းလက်ခံတတ်ဖို့လိုအပ်တာဖြစ်တယ်။သွားပြီးဖယားလူကိုသွားပြီး complain မတက်ပါနဲ့။တန်တရားလည်းသွားမဝင်ပါနဲ့။ပြီးတော့သွားပြီးမှလည်းမယုံမတည်မလုပ်ပါနဲ့။ယနေ့မယုံမတည်ပြုတ်ခြင်းဟာဖယားအမြင်မှာပုံကန်တာအတူတူပဲ။ကျမတို့ကဆန္ဒပြမှာပုံကန်တယ်လို့ထင်တယ်။နိုင်ငံရေးတွေမှာနော်ဆန္ဒပြမှာပုံကန်တယ်ဟုတ်လား။နော်အလံတွေထောင်မှာပုံကန်တယ်။ရံဖြစ်မှာပုံကန်တယ်။ Facebook တွေမှာ comment တွေနော်သွားလုံးမှာပုံကန်တယ်မဟုတ်နော်။ယနေ့ဖယားအမြင်မှာယနေ့အဲ့ဒါနဲ့မဟုတ်ဖယားပြောတဲ့စကားတွေကိုမယုံမတည်လုပ်တဲ့အရာဖယားပြောလိုက်ရင်လက်မခံတဲ့အရာတွေအားလုံးကဖယားကိုပုံကန်တာအတူတူပဲ။ဒါကြောင့်ကျမတို့အသက်တာထဲမှာဖယားစကားပြောလိုက်ရင်ကျမတို့ကဖယားပြောလာတဲ့စကားကိုကျမတို့လက်ခံဖို့လိုအပ်တယ်။ဖယားပြောတဲ့စကားကို accept လုပ်ဖို့လိုအပ်တယ်။ Hallelujah. Amen. ဒါကြောင့်ဒီမှာရှေ့အတင်းတို့တင်သားတွေကိုကျမအားပေးပြစေ။တင်ဖယားနဲ့ပတ်သက်ပြီးမှမနစ်ကတက်ပို့ပြီးယူတေးပါ။ Amen. ဖယားကိုတင်ကြောက်ရွံ့ဖို့လိုအပ်တယ်။ကြည့်ပါမိုးရှေကနစ်ပေါင်းများစွာနော်ဣသရေလလူမျိုးတွေကိုယနေ့ A group ပြန်နေခေါ်လာတာနှစ်40ကျော်ဦးဆောင်ခဲ့တာအစီခံခဲ့တာ။ဒါမဲ့ခါနန်ပြည်ကိုတော့မဝင်စားလိုက်ရအောင်။တိတ်ငမျောဖို့ကောင်းတာဖြစ်တယ်မိတ်ဆွေတင်ဖရားအတွက်သကုံအစက်ကတ်မှာပါယနေ့စေဖို့တို့တွေပေးတယ်အလူငွေတွေပေးတယ်ယနေ့ဖရားကြောင့်ပုံမှန်တက်တယ်ဟုတ်လားတင်ဖရားနဲ့ပတ်သက်ပြီးမှတင်တက်တက်ချွတ်ပါဝင်တယ်ယနေ့တခါတလေတဲ့တရာထင်မှာဖရားလူပြောတဲ့စကားပရိုဖက်ပြုတဲ့စကားတွေဟာနော်တင်းတော့မဘီလန်နာဖြစ်လာမယ်မီလန်နာဖြစ်ဟာမဖြစ်နိုင်ပါဘူးတင်းအဲ့လိုမျိုးယုံနေဆိုရင်တော့တင်းမြင်သူများဖြစ်တာပဲတင်မြင်ရလိုက်မယ်တင်မစားလိုက်ရအောင်ဖြစ်လိမ့်မယ်အဲ့ထဲမှာအသက်မရှင်ပါနဲ့Hallelujah. Amen. ဖယားပြောလာပြီဆိုကျမတို့ယုံဖို့လိုအပ်တာဖြစ်တယ်။ Hallelujah. Amen. ကိုကိုပြောငါဟာဘီလီယနာဖြစ်တယ်။ Hallelujah. Amen. ယနေ့မိတ်ဆွေယနေ့တင်ဟာဘီလီယနာဖြစ်ဖို့ဖယားကအလိုရှိတာဖြစ်တယ်။ Amen. ဝမ်းမေကတတဲ့လူဆိုရင်တော့ပို့ဆိုးတယ် Hallelujah. Trillioner Hallelujah ဖြစ်နိုင်တာဖြစ်တယ် Amen. Okay. အခုချိန်မှာကျမဆက်ပြီးမှကျမပြောပြသွားချင်တာဖြစ်တယ်အခုချိန်မှာအရေးကြီးတဲ့အရာလေးကိုကျမစပြီးပြောသွားချင်တာဖြစ်တယ်ကျတော့ကျမ်းစာခဏကျမ်းစာကိုကျမတို့ဆက်ပြီးမှဖတ်ရအောင်ယနေ့ကျမတို့အငယ်3ကနေကျမတို့နော်ကျမတို့နော်5အထိကျမတို့သူကဖတ်ကြည့်အောင်ထိုအခါမြို့တကားဝ၌ထိုင်လက်ရှိတော့လူလူလေးယောက်တို့ကငါတို့ဒီတေရီတိုင်အောင်အဘေကြောင့်ဤအရက်၌ထိုင်ရမည်နီမြို့ထဲတို့ဝေ၍အစာခေါင်းပါတော့ကြောင့်တေရမည်ဤအရက်၌ထိုင်လက်နေလေလဲတေရမည်တို့ဖြင့်ရှုရတတ်တော်ဝင်ကြကုန်အံသူတို့ဒီအသက်ရှင်ရှင်မီတေလင်တေရမည်ဟုတိုင်ပင်ပြီးလေမိုးမမလင်းမီထား၍ရှုရတတ်ထဲတို့သွားကြ၏တဦးတို့ရောက်တော့အခါအဘေသူကိုများမတွေ့ကြဟာလေလုယာကျမဆူတောင်းနေတဲ့ခါမှာဖယားတခင်ကကျမပြောတယ်ဒီလဟာဧပြီလဟာယနေ့ဖယားတခင်ကယနေ့ဒီဧပြီလဟာယနေ့ကျမတို့လဟာပုံမှန်အားဖြင့်ကျမတို့ဒီဧပြီလဟာကျမအင်္ဂလိပ်ဖြစ်တယ်နော်ဆရာမဆာရာလည်းကျမတို့ပြောမှာပါနော်ဧပြီလမှာကျမအင်္ဂလိပ်တွေလောဖွဲ့ရန်အတွက်လိုအပ်တယ်ယနေ့ကျမဆူတောင်းနေဖယားတခင်နော်ဒီနေ့မှာနှုတ်ခတ်တော့ဘာပြောမှာဖယားတခင်ဒီလူလူလေးယောက်အကြောင်းကိုပြောဖို့ကျမတိတိကျကျပြောတာဖြစ်တယ်တိတိကျကျပြောတယ်မိတ်ဆွေဒီလူလူလေးရအဖြစ်ယနေ့ဖယားခင်တင့်ကိုတိတိကျစကားပြောလိုက်မယ်မင်းရောက်လက်ခံနာဟာလေလုယာအာမင်ယနေ့တင့်ယုံရမှာဖြစ်တယ်ဟာလေလုယာအာမင်ပထမဦးဆုံးဒီလူလူလေးယောက်ကပရိုဖက်စီကိုကြားထားတဲ့တူတော့မဟုတ်ဘူးနော်ဒါမဲ့လည်းအရန်ထူးဆန်းတာကဒီလူလူလေးယောက်ကပြောမယ်ဆိုရင်ဒီလူလူလေးယောက်ကပြောမယ်ဆိုရင်အဲ့ဒီခေအဲ့ဒီခါတုန်းကကုတလို့လည်းမရတဲ့ယောဂါဖြစ်တယ်သူတို့ဟာတာမန်လူမဟုတ်သူတို့ကတေလူတွေဖြစ်တတ်မှတ်ထားခြင်းခံရတဲ့သူဖြစ်တယ်တည့်ရမှာသူတို့တေဖို့တေဖို့စောင့်နေတဲ့လူတွေဖြစ်တယ်ပြောမယ့်ဆိုသူတို့နေတာကလည်းမြို့ထဲမှာနေရမဟုတ်မြို့ပြင်မှာနေတာဖြစ်တယ်ဘာကြောင့်မြို့ပြင်မှာနေရဆိုရင်နူနာဖြစ်နေလို့အဲ့ခါမှာအဲ့ဒီလူလေးယောက်ကအရင်ကတော့သူတို့ကတော့နည်းနည်းပပလူတွေနော်ပီကန်စွန့်ချဲတာတွေကိုစားကောင်းစားရနိုင်တယ်ရှမာရိမြို့ကနေပြီးမှအခြားမြို့ကိုကုန်တွယ်သွားတဲ့သူတွေကလည်းလမ်းမှာတွေ့တော့တနာလို့နော်ချွေးတာတွေရှိနိုင်တယ်ဥမာအခြားမြို့ကလူလည်းရှမာရိမြို့ကိုလာပြီးမှကုန်တွယ်လုပ်တဲ့အခါမှာလာချွေးကောင်းချွေးနိုင်တယ်အခါမှာသူတို့ကနည်းနည်းပါစားရတော့တေးလူတွေဖြစ်တဲ့အတွက်ကြောင့်မလို့နော်ဘာဖြစ်စားနေရရပြီဆိုရင်စားပြီးရမှပြီးမှပဲနေနေတဲ့သူတွေဖြစ်ပါတယ်
ဒါပေမဲ့လေညကျမတို့ရှမဒီရှမရီမြို့ကပြောမယ်ဆိုရင်ဒီရန်သူတွေပေါ့နော်ရှူရီတက်တရားဝိုင်းထားတော့သူတို့ကအပြင်ကိုထွက်လို့မရအောင်ဒါကြောင့်သူတို့ဒီမြို့အထဲမှာပဲနေနေရတဲ့အတွက်ကြောင့်မလို့အပြင်လည်းမထွက်တော့ဒီလူလူလေးယောက်လည်းနည်းနည်းငတ်လာပြီထင်တယ်ဟုတ်လားနော်ပိုပြီးမှကြက်တဲတဲ့အရာပိုပြီးခက်ခဲတဲ့ဘဝပိုပြီးမှနော်အရင်ကထက်နော်ပိုပြီးမှဟိုဘယ်လိုများပိုမြအတင်းကြက်တဲ့ဘဝကိုရောက်လာတယ်ထင်တယ်အဲ့နဲ့သူတို့လေးယောက်ကစပြီးမှတိုင်ပင်ကြတယ်ငါတို့တဲ့ငါတို့ရှမာရိမြို့ကိုသွားမယ်ဆိုရင်လည်းငါတို့ငတ်မှာတဲ့ရှမာရိမြို့ကဘာမှမရှိတော့ဘူးတဲ့ရပောင်းများစွာလပောင်းများစွာရှိနေပြီသူတို့ကမြို့ပြင်လည်းမထွက်ကိုယ့်ရဲ့ဒီအိမ်ထဲမှာပဲနေရကြအောင်လို့ဘာမှရှိတော့မှာမဟုတ်ငါတို့အိမ်မြို့ထဲသွားရင်လည်းငါတို့ငတ်မယ်တဲ့ဒါကြောင့်မလို့တဲ့ပြီးငါတို့ဒီနေရာမှာပဲထိုင်နေရဆိုရင်လည်းငါတို့ကဘာမှစားရမှာမဟုတ်ဘူးတဲ့ဘာမှလည်းမရှိဘူးတဲ့ငါတို့ဘာမှလည်းလုံးလုံးမရအောင်နူနာဖြစ်နေတဲ့ကြာအလုပ်လည်းလုံးလုံးမရအောင်လေဟုတ်လေထိတဲ့အရာတိုင်းကအလုံးကနူနေရဆိုတာကူးနိုင်နေဆိုမှပြောမယ်ဆိုရင်ဘာမှလုံးလုံးမရအောင်ဒါပေမဲ့သူတို့ဆုံးဖြတ်ချက်တစ်ခုချခဲ့တယ်အဲ့ဒါကဘာလဲဆိုရင်ငါတို့တဲ့ဒီနေရာမှာပဲ time နေတော့ဘူးတဲ့ငါတို့တဲ့ဘယ်နေရာတွားမယ်ဆိုရင်ရန်တူတက်ထဲကိုတွားမယ်တဲ့ရှူရီတက်ထဲကိုကျွန်တော်တွားရအောင်တဲ့ရှူရီတက်ထဲကိုစစ်တက်တော့ပြောမယ်ဆိုရင်ရှူရီတက်ဆိုတာကရန်တူတွေရှမာရီမျိုးနဲ့သူတို့နေရရန်တူတွေဖြစ်တယ်အဲ့ဒီရန်တူတက်ထဲကိုတွားပြီးတတောင်းစားရအောင်တဲ့ဒီထဲမှာရန်တူတွေဆိုတာတတောင်းဖို့ဆန္ဒရှိတယ်လို့ဘယ်နေရာရှိလဲဘယ်နေရာရှိလဲကိုနဲ့တိတ်ပြအစင်မပြဲလို့နဲ့ဆိုရင်တော့တတောင်းစားဖို့နေနေတာကြည်တော်မကြည့်ချင်ဟုတ်လားဟုတ်တယ်နော်လူတတော်များအဲ့လိုရှိရင်ဒါပေမဲ့အရင်ထူဆန်းတာကညူနာဖြစ်တဲ့ညူနာဖြစ်နေတဲ့ဒီလေးယောက်ကတော့မလုပ်လဲဆိုရင်သူတို့ဆုံးဖြတ်ချက်ချတယ်တည်စီတဲ့နေရာပါပဲငါတို့ time နေတော့ဘူးတဲ့ရန်တူစီမှာတတောင်းစားရအောင်တဲ့အာမင်ရန်တူကကျွေးလဲစားမယ်တဲ့ရန်တူကမကျွေးဘဲနဲ့ငါတို့တက်လိုက်လဲငါတို့တည်ခံလိုက်မယ်တဲ့တည်စီတဲ့နေရာတနေရာထဲတော့ငါတို့ time နေတော့ဘူးတဲ့သူတို့ရဲ့ဆုံးဖြတ်ချက်တစ်ခုဖြစ်တယ်Hallelujah. Amen. ဒါကြောင့်မိတ်ဆွေဒီခေတ်မှာကျမနံပါတ်1အချက်အနေနဲ့ပြောပြချင်တယ်။ဒီနေ့တေးစီတဲ့နေရာမှာပဲ time နေပါနဲ့။တင်းပွားကိုတေးစီမဲ့ပတ်ဝန်းကျင်မှာပဲ time နေပါနဲ့။တင်းပွားရဲ့မတိုးတက်စေမဲ့နေရာမှာ time နေပါနဲ့။တင်းပွားကိုအလားလာမဖြစ်စေနေရာမှာ time နေပါနဲ့။ Hallelujah. Amen. တင်းပွားမကြီးထွားစေမဲ့နေရာမှာ time နေနဲ့။အစိတ်တော့ရှိတဲ့ပတ်ဝန်းကျင်မှာ time နေနဲ့။တဲ့ကို negative ပြောတဲ့ power ကြမှာ time နေနဲ့အဲ့နဲ့ထွက်ဖို့လိုအပ်တယ် hallelujah amen time ဆောင်နေတဲ့ခရီးရမလောက်ပါနဲ့ move on လုပ်ဖို့လိုအပ်တယ်ဘေးရလို့ပြောလိုက်ပါအောင် time နေနဲ့ဘေးရလို့ပြောတည်စင်းနေမှာ time နေနဲ့ကျမတို့တခါခါကျမတို့ဘဝမှာတည်စီးတဲ့ power ကြမှာကျမတို့ time နေတတ်တယ်တင်လာခါတွေတည်နေတယ်တလောက်ပဲအမှပဲ time နေနဲ့တဲ့ဝိညာဉ်ပိုင်းဆိုင်ရာမတိုးတက်စေတဲ့အတိုင်းဝိုင်းထဲမှာ time နေနဲ့တချို့ကကိုယ်ဝိညာဉ်ကြီးကမကြီးထွားတဲ့နေရာမှာထိုင်နေတယ် time နေနဲ့အဲ့နေရာမှာတခါခါတဲ့ရဲ့ဝိညာဉ်ကြီးကမအသွေးခေါ်ပိုင်းဆိုင်ရာမှာတင်းကို limit လောက်ထားတဲ့နေပယ်မှာ time နေနဲ့အဲ့နဲ့ထွက်လာဖို့လိုအပ်တယ်တင်းကြီးထွားဖို့ရန်အတွက်ယနေ့နေရာကိုတင်းရွေးချယ်ဖို့လိုအပ်တယ်အဲ့ဒီຢာကလေယနေ့မိတ်ဆွေကျွန်မပြောရမယ် hard decision ဖြစ်တယ်hard decision ဖြစ်တယ်ခက်ခဲတဲ့ဆုံးဖြတ်ချက်ဖြစ်တယ်ဘာဖြစ်လို့ကျမ hard decision ခက်ခဲတဲ့ဆုံးဖြတ်ချက်လို့ကျမပြောလဲဆိုရင်သူတို့ရဲ့အသက်နဲ့လဲပြီးအလဲထက်လို့ရတဲ့အခြေအနေဖြစ်နေလို့ဖြစ်တယ်လူတွေတော်တော်များများကဘာဖြစ်လို့တတောင်တတန်မှာနေနေချင်းလဲဆိုရင်သူတို့ကကြီးမားတဲ့ဆုံးဖြတ်ချက်ကိုမချရဲကြလို့ဖြစ်တယ်မိတ်ဆွေဒီလူလူလေးယောက်ကပြောမယ်ဆိုရင်ဘယ်လိုမျိုးပါမတန်ဆွမ်းတဲ့သူပါယောဂတယ်ပါတေဖို့ရင်ထိုင်ဆောင်နေတဲ့သူပါဒါပေမဲ့လည်းသူတို့ဆုံးဖြတ်ချက်တစ်ခုချလိုက်တယ်ငါတို့ဒီနေရာမှာတည်စီနေတဲ့ပဲငါတို့ time နေတော့ဘူးရန်တူတက်တဲ့ကိုငါတို့တွားမယ် hallelujah အာမင်ဒီမိတ်ဆွေအားပေးပါစေတည်စီနေရာမှာ time နေပါနဲ့အဲ့ဒီတင်ထွက်လာဖို့လိုအပ်တယ်ကျမတို့ကျမ်းစာမှာကြည့်ကြည့်လိုက်ယောသက်တတောင်ကျမတို့မြင်တွေ့ရတယ်ယောသက်ကပေါတိဖာအိမ်မှာအဆင်မပြေဘူးလားပြေတယ်စားနိုင်တယ်တောင်းနိုင်တယ်ကိုယ်လုံးအဆင်ပြေတယ်ဒါပေမဲ့လည်းသူ့ကိုတေးစေတဲ့အမျိုးတမီးရှိတယ်ပေါတိဖာမိမကအရန်လာတာအာနော်အရန်ကိုချောတာဟုတ်လားအမြဲတည်းရောတက်ကိုကိုကိုရောမောင်လေးရောလာပါဦးဟုတ်လားခဏခဏလာခေါ်လာနော်အဲ့လိုခေါ်လို့ရှိရင်တော့ရှော့ရှိရနော်မမမလုံးနဲ့ရှော့ရှိတယ်တချို့မမတော့မဖျားလေးတွေစွတ်ခေါ်လာရှော့ရှိရနော်ရှော့ရှိရ
ကျမလည်းသာသတိထားတယ်ဟာနော်တချို့တွေကလည်းကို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 လို့တော့မခေါ်တော့ကိုအမ်တချို့နဲ့တချို့တွေသားရင်နေနော်တချို့ကမောင်လေးနော်အမောင်လေးတောင်မှလေးနော်ဆွဲပြီးမှခေါ်တဲ့လူတွေမိတ်ဆွေတဲ့ငိုသေးစေတဲ့စိတ်တောက်တွေမှာ time နေနဲ့နော် Facebook ကနေလာတာတခါခါကြိုက်အမ်တချို့အတန်ကောင်းကောင်းနေလဲလာလာတချို့ကရုပ်ချချောလေးနဲ့လာလာတချို့ကတင့်ကိုဘာဖြစ်လဲဟာအကောင်းဆုံးနေနဲ့ပြောပြီးလာတာတင့်ကိုတီစီတဲ့နေရာမှာ time နေနဲ့ရော့တက်ကအနာကအိမ်မက်ကြီးရှိတယ်ဒါကြောင့်မလို့ तू တီစီတဲ့ဒီနေရာမှာ तू ထိုင်နေလို့မရနေတိုင်းလာမျိုးဆွေနေရလေပေါ်တိဖာမိမကဒါကြောင့် तू ထိုင်နေလားထွက်ပြေးတာဖြစ်တယ်အာမင်ဒါကြောင့်မိတ်ဆွေတင်းအတ္တတဲမှာတင်းဘဝကိုတင်းအတ္တကိုတင်းကိုယ်နဲ့နေ့တိုင်းမှာရွေးချယ်ရတာဖြစ်တယ်တခါခါခက်ခဲတဲ့ဆုံးဖြတ်ချက်ကိုတင်းချရဲဖို့လိုတယ်တခါခါတင်းဘာကြောင့်ခက်ခဲတဲ့ဆုံးဖြတ်မချတာလဲဆိုတင်းဘဝမှာ break through မဖြစ်နေဘူး time နေနဲ့ရောတက်ကနော်မောင်လေးရောမောင်လေးရောမနဲ့လေရောရောနော်တစ်ချိန်လုံးကြားနေရတာ time နေဘူးထားပြေးတာဖြစ်တယ်တင်ဘွားကိုတည်စေတဲ့အစိတ်တော့ရှိတဲ့နေပင်မှာ time နေနဲ့ထွက်ပြေးပါ Facebook မှာလာပြီးမှချက်ချက်ချက်လို့ရင် block လုပ်လိုက် ban လုပ်လိုက်ရှင်းတာပဲနားအေးတယ် hallelujah အာမင်မိတ်ဆွေတည်စေတဲ့နေရာမှာမထိုင်ပါနဲ့ကျန်းစာထဲမှာကြည့်လိုက်ဒန်ယီလာနဲ့ရှာတ်မေရှက်ဘေဒနီကောတခြားတပားနိုင်ငံမှာရောက်တယ်ဒါမဲ့သူတို့ဘဝရဲ့အနာဂတ်ကတည့်ရမှာဝင်ကြီးတွေဖြစ်လာမဲ့သူဖြစ်တယ်။နိုင်ငံခေါင်းဆောင်တွေဖြစ်လာမဲ့သူဖြစ်တယ်။ဒါမဲ့အခုလောလောဆယ်သူတို့ကအသက်16ဆခုမဲ့ရှိသေးတယ်။အဲ့ခါမှာသူတို့ဘဝကိုတည်စေတဲ့အရာကဘာလဲ။ရှင်ဘုရင်စားကျွင်းစားကြံဖြစ်တဲ့မတန့်ရှင်းတဲ့အယက်တွေ၊ဘီယာတွေ၊ဝိုင်တွေ၊စလိတ်တွေ။ဒီအရာကိုသူတို့တတထဲမှာလက်ခံလား။မလက်ခံဘူးညင်းတာဖြစ်တယ်။ဒါကြောင့်ဒီကနေ့ဒီမှာရှိညကိုမောင်မတွေပြောပြပြစေ။တင့်ဘဝကိုတည်စေတဲ့အရာတွေမှာ time နေပါနဲ့။ညည်းဖို့လိုအပ်တယ်ပြောရဖို့လိုအပ်တယ်ငါနဲ့မဆိုင်ဘူးဆိုတာတင်ပြောရဖို့လိုအပ်တယ်အာမင်ဒါကြောင့်မိတ်ဆွေတည်စေနေရမှာမထိုင်ပါနဲ့ဖခင်ကောင်းချီးပေးလို့မရအောင်လူလူလေးယောက်ကဒီနေရာမှာထိုင်နေသေးတော့ဖခင်ကောင်းချီးပေးလို့မရအောင် God can only bless when you are move on ဖခင်ကငါယနေ့တည်တာမှာဒီနေရာမှာထိုင်နေဖခင်ကောင်းချီးပေးလို့မရအောင်တင်မိုးတော်လို့ဖို့လိုအပ်တယ်ဒီနေ့တဲ့တရမှာ dead thing တွေကို move on လုပ်ဖို့လိုအပ်တယ်။တည်စေနေမှာထိုင်နေတဲ့သွေရရတော့တင်ဘတော်မှာကောင်းချင်မရအောင်။မိတ်ဆွေအားပေးပါစေ။တည်စေတဲ့အတိုင်းဝမ်းမှာမနေပါနဲ့။အာမင်။ဒီနေ့တင့်ရဲ့အတ္တတာမှာအစိတ်တောက်တွေရှိတယ်။တတိထားကြည့်။တင့်ရဲ့မိသားစုတွေလား။တင့်ရဲ့ညီကိုမောင်နှမတွေလား။တင့်ရဲ့ပတ်ဝန်းကျင်တွေလား။ဒီနေ့တင့်အတိုင်းဝိုင်းတွေလား။တင့်ရဲ့ relationship တွေလား။အရေးအဓိကတော့ relationship ကနေအများအဖြစ်လာတာပါ။နော်အဲ့ဆိုပြောချင်တာအဲ့ဒီနေရာမှာတင်ပေးနေရာမှာတင်အချိန်အများဆုံးပေးနေလဲတည်စီတဲ့နေရာမှာမထိုင်ပါနဲ့အဲ့နေထွက်လာပါအာမင်ဖခင်ကဘာကြောင့်မလို့အချို့လူတွေကောင်းကြီးပေးလို့မရတာလဲဆိုအဲ့ဒီအရာကိုယနေ့တင်ကထိုင်နေလို့ဖြစ်တယ်တည်စီနေရာမှာတင်ထိုင်နေလို့ဖြစ်တယ်ဖခင်ကောင်းကြီးပေးတဲ့အခါမှာလေတည်ရဲ့လူကောင်းကြီးမပေးဘူးနော်အသက်ရှင်တဲ့လူပဲကောင်းကြီးပေးတာဖြစ်တယ်ဟာလေလုယာအမေမိတ်ဆွေတင့်ကိုဖခင်ကောင်းချီးပေးခြင်းနဲ့ဒါမဲ့တင်ကဘာလို့ရမလဲတေးစင်းနေမှာမထိုင်နေပါနဲ့ထွက်လာပါအာမင်ယနေ့ဘေးရလို့ပြောလိုက်ပါထွက်လာဖို့လိုတယ်ဟာလေလုယာအမေတေးစင်းနေမှာမထိုင်နေပါနဲ့ limit လောက်ထားနေမှာမထိုင်နေပါနဲ့အဲ့ရနေတင်ထွက်ဖို့လိုတာဖြစ်တယ်မိတ်ဆွေဘေးရလို့ပြောလိုက်ပါ hard decision ကိုချဖို့လိုတယ်Hallelujah. Amen. မိတ်ဆွေဒီလူလူလေးယောက်ကဒီမြောင်မဲမဲထိုင်နေသွေးရတော့ဘတော်မှာကောင်းချီးမရလာဘူး။သူတို့ရဲ့ခက်ခဲတဲ့ဆုံးဖြတ်ချက်သူတို့ဘဝနဲ့ပတ်သက်ပြီးအလဲထက်လို့ရတာ။တချို့ relationship တွေရှိမှာပါတင်းနဲ့အသက်တာအဲမှာဟာကိုကဖျားချောင်းသွားမယ်။ तू ကမတွားဟိုင်းစေချင်ဘူး။ဟုတ်လား။ဟာကိုကနော်ဖျားနဲ့ပတ်သက်အားကြီးချင်တယ် तू ကအားမကြီးချင်ဘူး။အားပေးပါစေမလိုက်လာဘူးဆိုရင်ယနေ့ဖျက်လိုက်ပါ။ဟာဆရာမချန်လိုက်တာ။ဆရာမနှလုံးသားမရှိဘူး။နော်ဆရာမနှလုံးသားမရှိဘူးနော်ရှိပါတယ်ကျမလည်းနှလုံးသားအာမင်ဒါပေမဲ့မိတ်ဆွေတင့်ဘွားကိုတည်စေတဲ့အစိတ်တော်ဖြစ်နေဖြတ်လိုက်ပါတင့်မြေရောကြားရလိမ့်မယ်ကြားတဲ့ခါလာတပတ်လာနှစ်ပတ်လာပြင်းပြီးပေါ့ဟာလေလုယာအာမင်မိတ်ဆွေအားပေးခြင်းနဲ့တင့်ဘွားကိုတည်စေနေရမှာတင်ဆက်ပြီးမှနေမိနေပါနဲ့ဒီနေ့ထွက်လာဖို့လိုအပ်တယ်တခါခါတင့်အတိုင်းဝိုင်းနေဖြစ်နိုင်တယ်
ဟာတခါခါကိုယ်တိုင်ဝိုင်းထဲမှာနေတတောင်တတရှိရလေနော်မိသားစုထဲမှာနေအရင်အဆင်ပြေတယ်ဒါပေမဲ့တခါခါကြာရင်မိသားစုတွေကကိုယ့်ဘဝရဲ့တိုးတက်မှုအတွက် limit ဖြစ်နေတယ်ဆိုရင်ထွက်လာပါအာမင်ထွက်လာဖို့လိုအပ်တယ်ကိုယ့်ရဲ့ပတ်ဝန်းကျင်ကိုယ့်ရဲ့အလုပ်တွေထဲမှာဒီနေ့တင့်ကိုသေစီတဲ့နေရာဖြစ်နေတယ်ဆိုရင်ဒီနေ့ထွက်လာဖို့လိုအပ်တာဖြစ်တယ် hallelujah အာမင် hard decision ကိုတော့တင်ချဖို့လိုအပ်တယ်ဘယ်သူမှတင့်အတွက်ကိုစားလာမချပေးဘူးတင့်ကိုယ်တိုင်ဆုံးဖြတ်ရတာဖြစ်တယ်ကျမ်းစာထဲမှာဖျားတုံးတဲ့လူတွေမနေ့ကဆင်မစာရာ grace night မှာပြောတာကျွန်မရန်ခွာရတယ် heroes တွေအားလုံးကိုကြည်လိုက်တယ်သူတို့အသက်တာထဲမှာအမြဲတမ်းဘာဖြစ်လဲဆိုရင်သူတို့ကိုယ်တိုင်က champion တွေဖြစ်တယ်သူတို့ကိုယ်တိုင် fighter တွေဖြစ်တယ်ဒါနဲ့ကျွန်မတို့အသက်တာထဲမှာလည်းဒီနေ့တည့်ရ champion ဖြစ်စေဖြစ်ချင်နေဆိုရင်ကျွန်မတို့ရဲ့ဒီတည်စီတဲ့နေရာနဲ့ထွက်လာဖို့လိုအပ်တယ်တတောင်းတတာနေရာနဲ့ထွက်လာဖို့လိုအပ်တယ်အာမင်ဒီနေ့ဒီနေရာမှာ prophecy ကိုကြားလို့ဒီလူလူလေးယောက်ကဆုံးဖြတ်ချက်ချခဲ့တာမဟုတ်ငါလုံးလို့ခက်ခဲလို့စားစရာမရှိလို့ဟုတ်လားသူတို့ကထွက်လာတာဖြစ်ပါတယ်ဟာလေလုယာအာမင်ကြားစာဆက်ပတ်ကြည့်အောင်အဲ့မှာသူတို့အဲ့လိုဆုံးဖြတ်ချက်ချပြီးထွက်လာတဲ့အခါမှာသူတို့ဘာကိုတွေ့ရလဲဆိုအငဲကျမတို့6ကိုကြည့်အောင်6ကနေကျမတို့ခွန်တိကျမတို့ဖတ်ကြည့်အောင်တနေ့တော့အချောင်းမကရှူရီလူတို့ဒီယထာစီသူရဲ့မြင်းစီသူရဲ့မြားစွာတော့ဘိုလ်ချေတံကိုကြားစေခြင်းကသာဝရဖျားဖြူတော်မူတဖြစ်သူတို့ကဧထရလရှင်ဘရင်ဒီထိုတို့ကိုဟေတိမင်းများဧကရုမင်းများတို့ကိုငါပြီးမှတယောက်ကိုတယောက်ဆို၏မိုးမလစ်ပြီးထား၍သူတို့ဒီတဲမြင်းမိအဆရှိတော်တသက်လုံးကိုစွန့်ပြစ်၍ကိုယ်အသက်လွတ်အောင်ပြေးကြ၏โอเคဒီနေရာမှာရပဲဒီနေရာမှာဘာတွေ့ရလဲသူတို့ရဲ့ခက်ခဲတဲ့ဆုံးဖြတ်ချက်ယနေ့ကသူတို့ကဒီညာဝဲငါတို့မထိုင်နေဘူးရန်တူစီသတောင်းဆိုင်ရအောင်ဆိုပြီးကသူတို့အသက်ကိုအလဲထက်လုပ်ပြီးသွားတဲ့အခါမှာသူတို့ဘာတွေ့ရလဲဆိုရင်ဖျားရခင်အလုပ်လုပ်တာဖြစ်တယ်တင်ကိုယ်တိုင်ကသိစေးညာပါတင်ကအဲ့ညာဘက်ငါမနေနေဘူးငါထွက်မဲလို့တင်ထွက်လာတဲ့အခါမှာဖျားရခင်ကအလုပ်လုပ်လာတာဖြစ်တယ်ဖျားကောင်းချီးပေးဖို့ဖြစ်လာတယ် God can only bless youတင်ကအဲ့ဒီအစိတ်တောက်ရှိတဲ့နေပြည်မှာမရှိဘူးဆိုဘုရားသခင်ကကောင်းချီးပေးလို့ရပြီ။အဲ့ခါမှာလူလူလေးယောက်ကအဲ့ဒီရှူရီတက်တွေကိုတော်ပြီးတိုက်တာမဟုတ်ဘူးနော်။ဘုရားသခင်ကလုပ်ပေးတာဖြစ်တယ်။ဘုရားသခင်ရဲ့အတန်ထဲမှာဘုရားသခင်ကဒီလူလူလေးယောက်ကိုတဘောကြပြီးလုပ်ပေးတာဘာလုပ်ပေးလဲဆိုဒီလူလူလေးယောက်ကလာတာကိုနော်ရှူရီတက်တွေကဝေါနော်ဒီရှမာရိလူတွေကအဲဂရုလူတွေနော်ပြောမစဲအေဒရီယာလူတွေသူတို့စစ်သားတွေနဲ့အများငါတို့လာတိုက်ပြီဆိုမှအတန်ကိုကြားစီတာဖြစ်တယ်။မေးစကြည့်အတန်ကြားတဲ့အခါမှာရန်သူတွေကထွက်ပြေးတာဖြစ်တယ်ဒီလူလူလေးကဘာလုပ်လို့လဲဘာလုပ်လဲဖြေကြည့်အောင်လေဘာလုပ်လို့လဲဘာမှမလုပ်ဘူးဟုတ်လားဘာမှမလုပ်သူတို့ရဲ့ဆုံးဖြတ်ချက်ချပြီးမှအဲ့ဒီမြို့ကိုသွားရုံပဲရှိတာမေးစွေတင့်ဘဝမှာလဲအားပေးပြစီတင့်ရဲ့ hallelujah ပဲတင့်ဘဝမှာလဲခက်ခဲတဲ့ဆုံးဖြတ်ချက်ချပြီးမှအဲ့ဒီသိစင်းညာနဲ့ထွက်လာတဲ့အခါမှာဖယားလုံးလုံးလာတာဖြစ်တယ်ဖယားတကားတွေဖွင့်ပေးမှာဖြစ်တယ်ဟာလေလုယာအာမင်မိတ်ဆွေကျမအားပေးပါစေဖယားတခင်ကလေတင့်ရဲ့ဆုံးဖြတ်ချက်တိုင်းဖယားအမြဲလုပ်လို့ရဖြစ်တယ်တင့်တည့်ရဲ့ဘာဖြစ်ချင်လားဆိုဒီကနေ့တင့်နေ့တိုင်းဆုံးဖြတ်ရတာဖြစ်တယ်အာမင်ဒီနေ့ဆုံးဖြတ်ချက်တော့မှန်ကန်ဖို့လိုတယ်ဟာလေလုယာအာမင်ဆုံးဖြတ်ချက်မှားရင်တော့တင့်ရလက်ကလည်းမှားနေအောင်မှာဖြစ်တယ်လွဲနေအောင်မှာဖြစ်တယ်ဒါကြောင့်တင့်ရဲ့ဆုံးဖြတ်ချက်ကမှန်ကန်ဖို့လိုအပ်တာဖြစ်တယ်ဒီနေရာမှာသူတို့ထွက်လာတဲ့ခါမှာရန်သူတွေကကြောက်ပြကုန်ထွက်ပြေးသွားတာဖြစ်တယ်။ဒါနဲ့သူတို့ကရောက်တာနဲ့မလုပ်လဲဆိုတော့ねဒီမှာကျွန်တော်ကျမ်းစာထပ်ဖတ်ကြည့်အောင်အငယ်၈ကနေကျွန်တော်တို့ဖတ်ကြည့်အောင်၈ကိုဖတ်ကြည့်အောင်၁နဲ့၃လူလူတို့ဒီတအူးတို့ရောက်တော့အခါတဲတစ်ခုထဲတို့ဝင်၍စားတော့ပြီးမှရွှေငွေအဝတ်တစားများကိုယူပြီးလင်ဝတ်ထားကြ၏။နောက်တစ်ဖက်အခြားတို့တဲတို့ဝင်၍ဥစ္စာများကိုယူပြီးလင်ဝတ်ထားကြ၏။နော်နောက်ထပ်ဆက်ဖတ်ရအောင်တို့ရတွင်ငါတို့ဒီကောင်းမွန်စွာမပြုတ်ပါတကားယနေ့ဒီကောင်းသောသတင်းကိုကြားပြောရတော့နေဖြစ်လေငါတို့ဒီမကြားမပြောဘဲနေရပြီတကားမိုးလင်းထိတိုင်အောင်မပြောဘဲနေလေအမှုတစုံတစ်ခုရောက်လိမ့်မည်တို့ဖြစ်၍နန်းတော်တို့သတင်းကြားပြောခြင်းကငါတို့ဒီသွားကြကုန်အံ့ဟုတိုင်ပင်ချပြီးမှမျိုးတို့သွားပြီး၍တကားပြမဟစ်ခေါ်လေငါတို့ဒီရှုရီတက်တို့ရောက်၍အပေတူကိုမျှမတွေ့သူတို့တန်ကိုကြမိမိတို့ကိုချီနှောင်လဲသေးများလဲတက်တိုင်ရှိသည်ကိုတွေ့ပါ၏ဟုကြားပြောသည့်အတိုင်းတကားဆောက်တို့သည်တယောက်ကိုတယောက်ဟိ၍ထိုသတင်းသည်နန်းတော်ထဲတို့ရောက်လေ၏ Okay ဒီနေရာမှာပါတွေ့ရဆိုရင်ဒုတိယချက်အနေနဲ့ကျွန်မပြောပြချင်တယ်သူတို့ရောက်တာနဲ့ရှိုးရစ်တက်ထဲမှာရန်သူတွေဘယ်သူမှမရှိပြတာလဲသူတို့ဘာလုပ်လဲဆိုအရင်ဆုံးစားတာဖြစ်တယ်ဘေးကလို့ပြောလိုက်ပါအောင်စားရမယ်
ဟာလေလုယာအာမင်ဘေးရလို့ပြောလိုက်ပါဝိညာဉ်ရစာစားရမယ်ခန္ဓာစာစားရမယ်ဟာလေလုယာအာမင်ဒီသူတို့အဲ့ဒီနေရာကိုရောက်ရောက်ဘာဖြစ်လဲဆိုတော့သခုံစားတာဖြစ်တယ်ယန္တူတစ်ထဲမှာရောက်တာနဲ့သူတို့ဘာလုပ်လဲစားတာဖြစ်တယ်ကျမမြင်ရောင်နဲ့လူလူလေးယောက်နော်ပြောမယ်ဆိုရင်မစားရတာကြာပြီလေရောက်တာနဲ့အကုန်ကိုဆွဲထည့်တာနော်ဝါတော်မဝါဘူးထင်တယ်နော်တခါလေးရေထဲမြူလာနော်တခါကကျမတို့တွေ့ဘူးရယ်နော်ကျမမြင်ဘူးတယ်ကျမတို့ဒီမလေးရှားမှာနော်တချို့တွေထောင်ကြတယ်ဗောနော်သူတို့တွားပြီးကျမတို့အချုပ်မှာအဲ့လိုထောင်ကြတော့ကျမတို့သူတို့သွက်ခေါ်တယ်ဗောနော်သွက်ခေါ်တဲ့အချိန်မှာကျမတို့မုတ်တွေအများကြီးယူသွားတယ်ပုံမှန်အဖြစ်ဘာဖြစ်လို့ဆိုသူတို့ကမှကငေါ့မစားရဆိုကျမတို့သိရယ်လေအဲ့နဲ့ကျမတို့သွက်ယူရတဲ့အခါမှာပြန်ထွက်လာတဲ့အခါမှာကျမတို့ဘာလို့လဲဆိုသူတို့ကမုတ်ချွေတဲ့အခါမှာလေပေးလိုက်တာနဲ့တခါတည်းဖောက်ပြီးပါဆက်ကိုဒီလိုထည့်တာနော်ပါမောက်ရှေးတလုံးကိုလေဘလို့မျိုးလိုက်လည်းမသိဘူးကျမမျက်စိရှိမှမြင်ဘူးတယ်ကျမရမ်းလန့်သွားတာအဲ့လောက်ကြီးတဲ့ပါမုတ်ကိုဘလို့လို့တယောက်တည်းဘလောက်ရှည်တဲ့ပါမုတ်ဘလို့စားလိုက်တာလဲပေါ့ဟိုဆိုသူတို့3 4 5ရက်မစားရတာကြာတဲ့ခါမှာအယမ်းစားတာအယမ်းစားအဲ့တော့သူတို့ကအစာရှောင်တာလည်းမဟုတ်လေနော်အစာရှောင်တော့တမျိုးပေါ့နော်သူတို့ကအစာရှောင်တာလည်းမဟုတ်ဟိုမှာမကြွေးလို့မစားပြီးရောက်ကြလေးဆိုရင်ပို့စားနိုင်တယ်လေနော်အဲ့နဲ့သူတို့ထွက်လာတာနဲ့ကျမတို့ကားပေါ်မှာပေါ့နော်သူတို့မုတ်ကြွေးခဏလေးပဲစကန့်ပိုင်းအတွင်းမှာမုတ်တထုပ်အရှိကုန်ကုန်သွားတာဖြစ်တယ်ကျမတို့ရန်ကြီးအောင်အလောက်စားရလားဗောနော်ပြောချင်တဲ့ဘောကပါလေဤနေလူလူလေးယောက်လည်းပဲဘာဖြစ်လို့နော်တဲ့ရောက်တာနဲ့အတကုံစားဆိုသူတို့ငတ်လာတာကြာပြီလေမစားရတာလည်းကြာပြီလေဒါကြောင့်သူတို့အတကုံစားတာဖြစ်တယ်အမှန်ကန်စားတာဖြစ်တယ်စားလို့တယောက်နဲ့တယောက်ပေါက်ပေးနော်တယောက်နဲ့တယောက်ပစ်ပေးဟုတ်လားတယောက်နဲ့တယောက်နော်ခရင်တွေနော်မျက်နှာတွေမှာပေါက်တုံနော်ရှိတဲ့အိုးတွေတက်ထဲမှာရှိတဲ့အိုးတွေအကုန်မွေနောက်အကုံစားစားလေပြောတော့ဘယ်နေရာကိုနောက်ထပ်ဥလဲလဲဆိုရင်အခန်းနေတွားပြီမိဘူးကြောင့်မတွားတော့အဲ့ရခန်းနေအဲ့ခန်းနေအကုန်ဝင်ပြီးကလိပြီဖြစ်တယ်ရန်တို့မရှိတော့ဘူးလေအဲ့ဒါတည်းတို့ကအကုန်ယူတာဖြစ်တယ်မိတ်ဆွေကျမအပေးချင်ဖခင်ကလေတင့်ကိုကောင်းချီးပေးချင်တာအဲ့လိုဖြစ်တယ်ရန်တို့ရဲ့ဥစ္စာတင့်ကိုလွယ်လွယ်နဲ့ဖခင်ပေးချင်တယ်ဟာလေလုယာအာမင်ကျမတို့ဘက်ကနေဆုံးဖြတ်ချက်တစ်ခုချပြီးမှထွက်တယ်ဆိုရင်ဖခင်တင့်ကိုကောင်းချီးပေးရင်အရန်လွယ်တာဖြစ်တယ်သူတို့လေးယောက်ကကြည့်လိုက်ရန်သူတစ်ထဲမှာအကုန်လုံးဆွဲချိုးတွေနကတ်တွေရွှေတွေအဒုံးလိုက်ခဲလိုက်ဟာလေလုယာရှိတဲ့အိမ်မှာထက်နော်လေးနေပြီမရတော့ဘူးနော်ဘောင်းပီတွေခြေထောက်တွေမှာဖက်နက်တွေမှာထက်အကုန်ထက်အကုန်ပန်းမျက်စိတွေမှာမြင်အောင်ကြည့်နော်အားနဲ့သူတို့ဘာလုပ်လဲဟာမရတော့ဘူးနော်အရင်ပြည့်နေပြီနောက်တက်တက်ကိုပြန်သွားလဲနောက်တက်တက်မှာလည်းရွှေတွေငွေတွေအောက်စားတွေအများကြီးပဲဟာအဝတ်စားတွေလန်းလန်းလေးအများကြီးပဲလူရာနူရာဝတ်စားရရှေဝတ်တာဘာကြောင့်ဆိုတော့ဖယားရတို့ပေးပြီလေအားနဲ့သူဘာလို့လဲနောက်ဆုံးတော့ဟာတဲ့ရံများနေတယ်မဖြစ်သေးဘူးတဲ့ငါတို့ဝတ်ထားမှတဲ့နော်ရံတွေလိုက်ငါတို့ပြန်လာသိမ်းလိုက်တယ်ပြေတွေပါလေသူဝတ်နော်ဘေးနေရာမှာကို့နေရာသူ့နေရာလေးယောက်ပဲရှိတာလေအပြိုင်ဆိုင်ဝတ်ကြတာအပြိုင်ဆိုင်ယူကြတာပျော်စရာကြီးနော်မျက်စိတဲ့မိအောင်ကြီးကျမတို့အဲ့နေရာရောက်ချင်တယ်ဟာလေလုယာအာမင်အမှန်ကန်ကုန်ဖွက်တော်လားဒါပေမဲ့ညနေလဲစောင်းလာရောသူတို့မှအแทမှာအတိတ်ခုရောက်လာတယ်။ဖယားစကားပြောတယ်နံပါတ်1ချက်ဖယားစကားပါပြောလဲဆိုတော့ဒီနေ့ရတဲ့တည်င်းကောင်းတဲ့ဒီနေ့ငါတို့ကောင်းကြီးရတဲ့အရာကိုတဲ့ယနေ့ရှမာရိမြို့မှာရှိတဲ့လူတွေမပြောဘူးဆိုရင်တဲ့တစုံတစ်ခုမကောင်းတဲ့အရာတစုံတစ်ခုရောက်လာလိမ့်မယ်တဲ့ဒါကြောင့်မငါတို့တဲ့နော်ရှမာရိမြို့မှာရှိတဲ့လူတွေသပြောရအောင်ဆိုပြီးသူတို့ဆုံးဖြတ်ချက်ချခဲ့တာဖြစ်တယ်။ဒီနေ့မှာကျမတည်ယူမိတဲ့အရာကပါလဲဆိုရင်ဒီနေ့နော်ဆာဖစ်မဖြစ်ဖို့လိုအပ်တယ်တကူကောင်းမဆန်ဖို့လိုအပ်တယ်ဖခင်အတင့်ကိုကောင်းချီးပေးရင်ဒီနေ့တင်ဟာတင်နဲ့ဆက်ဆိုင်တဲ့လူတွေကိုကောင်းချီးပြန်ဖြစ်ဖို့ဖခင်လိုရှိတာဖြစ်တယ်ဟာလေလုယာလူနူလေးယောက်ကကြည်ပါတကယ်တမ်းပြောရင်သူတို့ကလူနူလေးသူတို့ကသေဖို့ပဲစောင့်နေရတယ်တူတွေဖြစ်ပါတယ်တကယ်လို့သူတို့စားတော့ပြီးမှရှမာရိမြို့မှာရှိတဲ့လူတွေမပြောလဲဘာမှမဖြစ်ဘူးတကယ်လို့သူတို့ရဲ့ဆုံးဖြတ်ချက်လေဟိုလူတွေကဘာမှလုပ်တာမဟုတ်ဟိုလူတွေကဘာမှလုပ်တာမဟုတ်မြို့ထဲမှာကြောက်ပြီးပုန်းနေတာလူစွမ်းကောင်းကသူတို့လေးယောက်သူတို့လေးယောက်ပဲဖိုးခပေးပြီးသူတို့လေးယောက်ပဲဆုံးဖြတ်ချက်တပြီးတွားခဲ့တာဒါပေမဲ့သူတို့ကတကူကောင်းမဆံမှုဖြစ်တယ်မိတ်ဆွေစိတ်တက်ကတိတ်ရေးကြီးတာဖြစ်တယ်ဟာလေလုယာဖခင်တင့်ကိုကောင်းချီးပေးတယ်တင့်တယောက်ချက်တော့မဟုတ်ဘူးဖခင်တင့်ကိုကောင်းချီးပေးအခြားလူတွေတည်းဖြစ်တယ်ဒီနေရာမှာအားပေးခြင်းတယ်လူနူလေးယောက်တောင်မှယနေ့တကူကောင်းမဆံမှုဆိုတင်းနဲ့ကျမတို့ပို့ပြီးမှယနေ့တကူကောင်းမဆံဖို့လိုအပ်တယ်Hallelujah. Amen. ကောင်းတဲ့တည်ငောင်းကိုလည်းငါတို့ရှမာရိမြို့ကိုသပြောရအောင်ဆိုပြီးတော့သူတို့ဆုံးဖြတ်ချက်ချတာဖြစ်တယ်။မိတ်ဆွေဒီနေရာမှာလေ
ကျန်းစာမှာတေချာဖတ်ကြည့်နော်သူပါပြောထားလဲဆိုကျမအရင်တဘောကြားတယ်ယနေ့ယခုနေ့ဒီတဲ့ကောင်းတော့တည်င်းကိုကြားပြောယာနေ့ဖြစ်လျက်နဲ့ငါတို့ဒီတဲ့မကြားမပြောဘဲနေပါဒီတကမိုးလင်းသည့်တောင်မပြောဘဲနေလေအမှုတစုံတစ်ခုရောက်လိုက်ပြီတို့ဖြစ်၍နန်းတော်၌တည်င်းကြားအံ့တော်ကငါတို့ဒီတွား၍ပြောကြကုန်အံ့တိုင်ပင်ပြီးမှာဒီညမှာပါတွေ့ရလဲဆိုဒီနေ့ကောင်းတဲ့တည်င်းကိုဝင်ငါဖို့လိုအပ်တာဖြစ်တယ်မိတ်ဆွေဒီလားဟာတည်င်းကောင်းလားဖြစ်တယ်ဒီနေ့ဖခင်တင်ကိုကောင်းချီးပေးတယ်။သင်ကဲတင်ချင်းရခဲ့တဲ့ဟာလေ။ဟာလေလုယာ။ကိုပဝဲချင်းမှရှိတဲ့ခရစ်တော်မသိသေးတဲ့သူတွေ။ခရစ်တော်မယုံကြည်သေးတဲ့သူတွေ။ဟာလေလုယာ။အဲ့လိုကိုတိမ်ဝင်စရစ်ကပြောရမှာဖြစ်တယ်။ဟာလေလုယာ။အာမင်။ဒီမှာဒီလမှာအားပေးချင်တယ်။ဒီနေ့အတင်းတော်နဲ့အင်္ဂလိပ်ထွက်ပါ။အတင်းတော်နဲ့အင်္ဂလိပ်လိုက်ပါ။ဆဲလီတဲ့အင်္ဂလိပ်ထွက်ပါ။အင်္ဂလိပ်လိုက်ပါ။သင်ကိုယ်တိုင်ကိုမြေဝင်ငါပါ။သင်မှရှိတဲ့ရာကိုသင်ပေးကမ်းရမယ်။ပေးကနေရမှာပတ်စံပေးတာပဲကျမပြောစီချင်တာမဟုတ်ပတ်စံတဲ့အချားအရာအရေးကြီးတာအများကြီးပဲမိတ်ဆွေဒီမှာကြည့်လိုက်လေပတ်စံအများကြီးရှိပေမဲ့ဒီနေ့တင်မချမ်းမှဘာလုပ်မှာလဲဒီပတ်စံအများကြီးရှိပေမဲ့တင်ဘာဆက်လုပ်ရမလဲမသိဘာလုပ်မှာလဲဒီပတ်စံအများကြီးရှိပေမဲ့တစ်တရာထဲမှာယနေ့ဘာမှလုပ်လို့မရတော့လို့ဖြစ်နေဘယ်လိုလုပ်မှာလဲမိတ်ဆွေအားပေးချင်တယ်ဒါကြောင့်မိတ်ဆွေဖျားခင်တင့်ကိုကောင်းကြီးပေးရအောင်တည်ငောင်းဝင်ငါပါဒီလာမှာကျမတို့အမှုတော်ဆောင်နေကျမတို့အသွင်းတော်မှာအင်္ဂလိပ်လောက်ကြမှာဖြစ်ပါတယ်။ဒီနေ့ကျမတို့လူသွေးအင်္ဂလိပ်သွားကြမှာဖြစ်တယ်။လိုက်ပါပြောပါဟာလေလုယာ။ဟာလေလုယာအာမင်။ဒီနေ့ဘေးရလို့ပြောလိုက်ပါအောင်ငါတို့အင်္ဂလိပ်ထွက်ဖို့လိုတယ်။ဘေးရလို့ပြောလိုက်တင်းကောင်းပြောဖို့လိုတယ်။မိတ်ဆွေတင်းကောင်းပြောတဲ့အခါမှာနောက်နေ့မှမပြောပါနဲ့ဒီနေ့ပင်ပြောဖို့ဖရားလိုရှိတယ်။ကျမ်းစာမှာပြောတယ်ငါတို့ဒီနေ့စားရတယ်ဒီနေ့ကောင်းချီငါတို့ဒီနေ့ပင်ဝင်ရမယ်တဲ့။ကျမတို့ကလေနောက်လာမှနောက်နှစ်မှနောက်သုံးနှစ်မှမဟုတ်ဘူးဒီနှစ်ပင်နဲ့ဘုရားခင်ပြောဖို့လိုရှိတာဖြစ်တယ်အေဝီဒရစ်ဆက်ကနေ့တိုင်းမှပြောဖို့ဘုရားလိုရှိတာဖြစ်တယ်ဘုရားကောင်းမြတ်ခြင်းကိုနေ့တိုင်းဝင်ငါဖို့လိုအပ်တာဖြစ်တယ်မိတ်ဆွေအခုကာလမှာဆိုပိုဆိုဝင်ငါလို့ရန်ကောင်းတယ်ကျမတို့ Facebook တွေ YouTube တွေ Instagram တွေဟလား Messenger တွေ WhatsApp တွေလူတွေကိုကျမတို့ကပြောလို့ရတာဖြစ်တယ်ဒါကကျမတို့ရဲ့ public ကျမတို့ရဲ့ပြောမယ်ဆိုရင်ကျမတို့ရဲ့နေမည်ဖြစ်တယ်မိတ်ဆွေပြောဖို့ရတဲ့လိုအပ်တယ်တည်င်းကောင်းကိုပြောပါအာမင်မိတ်ဆွေတည်င်းကောင်းကိုပြောပါဘေးရလို့ပြောတယ်တည်င်းကောင်းကိုပြောဖို့လိုတယ်အာမင် delay is a deny ယနေ့တင်ဟာ delay ဖြစ်နေတယ်ဆိုယနေ့တင် delay deny လုပ်နေတာအတူတူပဲလူတွေကမိတ်ဆွေဒီအင်္ဂလိပ်စကားအရန်လှတယ်နော် delay is deny တင်ဟာနေကွေးနေချက်တင်ညင်းဆုံနေခြင်းဖြစ်တယ်ဖခင်တည်င်းစကားကိုလည်းယနေ့တင်နေကွေးလို့မရအောင်နေကွေးနေတယ်ဆိုရင်ဒီနေ့တင်တာမှကြံခဲလိုက်မယ်။ဒီနေ့မိတ်ဆွေမြန်မြန်ခံယူပြီးမြန်မြန်ဝင်ငါဖို့လိုအပ်တယ်။ဆရာဆိုဘာပြောလဲဆိုတင်ကြီးထွားချင်တယ်ဆိုရင်တင်ခံယူပြီးတဲ့အရာကိုနောက်လူကိုချစ်ချင်းပြန်ပြီးပါဝင်ငါပါတဲ့။ချစ်ချင်းပြောပါတဲ့။အဲ့ဒီအရာကတင်ကိုပို့ပြီးကြီးထွားစေတာဖြစ်တယ်။တင်ကိုတာရွေ့တိုးတက်စေတာဖြစ်တယ်။ဟာလေလုယာအာမင်။လူနူလေးယောက်ကလည်းနူတာနူနေတာစိတ်သက်ကတော့ဟိုးထိတ်ဆုံးမှဖြစ်တယ်။ဒါကြောင့်ဖခင်ကသူ့ကိုတုံးတာဖြစ်တယ်။ကြီးဒုတိယချက်တည်ငောင်းကိုကျွန်တော်တို့ဝင်ငါရမယ်။ hallelujah အာမင်ဒီနာဒီလေးမလုပ်ပါနဲ့။နောက်ကြတာနေကွေးတာမလုပ်ပါနဲ့။လုံးမယ်လို့ပြောရင်လိုက်လို့တဲ့သူဖြစ်ပါစေ။အသင်းတော်ကသွားမယ်ဆိုရင်ကျွန်တော်တို့အရှိအနေလိုက်တော့သူဖြစ်ပါစေ။ထိတ်ဆုံးကနေလိုက်တော့သူဖြစ်ပါစေ။ဖခင်အတွက်ကလုံးမယ်ဆိုရင်သူဖြစ်ပါစေ။ hallelujah အာမင်။ဒီနေ့ကျွန်တော်တို့ဒီလေးမဖြစ်ပါစေနဲ့။အာမင်။ဒီနေ့နံပါတ်3အချက်နေနဲ့ဒီနေရာမှာကျွန်မဘာတွေ့ရလဲဆိုတော့အဲ့ဒီမှာသူတို့ဆုံးဖြတ်ချက်ချပြီးမြို့ထဲကိုသွားတဲ့အခါမှာလေဒီမှာကျမ်းစာမှာကျွန်မပြန်ဖတ်ပြမယ်နော်မြို့တို့သွား၍တဲ့တကားပြင်လိုက်တဲ့ဟစ်ခေါ်လျက်ငါတို့ဒီရှူရီတက်တို့ရောက်ရင်အပေတူမြမတွေ့တဲ့လူတန်ကိုမကြမင်းမင်းတို့ကိုခြိလျက်ခြိနှောင်လျက်တဲများလျက်တတိုင်းရှိဒီကိုတဲ့တွေ့ပါဒီဟုတဲ့ကြားပြောဒီကြားပြောဒီအတိုင်းနဲ့တကားဆောက်တို့ဒီတယောက်ကိုတယောက်ဟစ်၍တဲ့ထိုသတင်းဒီနန်းတော်ထဲတို့ရောက်လေမိတ်ဆွေဒီညမှာလေတီးရဲ့ဖြစ်ပျက်ကိုကျမကြည့်တဲ့အခါမှာသူတို့ကရှုရီတက်ထဲရောက်သွားတာရှုရီတက်ထဲမှာတကုံစားတောက်ပြီးဥစ္စာတွေဖွဲ့ပြီးမှငါတို့လေနော်ရှမာရိမြို့ကိုပြန်တပြောရအောင်တဲ့သတင်းကောက်တပြောရအောင်လို့ပြောတဲ့အခါမှာသူတို့ကနူနေတဲ့တကြောင်လို့နီးနီးကက်ကက်ပြောလို့မရအောင်ဘလောက်ကွာကွာသူတို့နေနေရမလဲတော့မတည်ဘူးကျမတို့ဒါပေမဲ့တေချာပေါက်ကတော့မြို့ပြင်အဝေးမှာနေရတာဖြစ်တယ်ဘာကြောင့်ဆိုသူတို့ကအနာဂျီယောကနူနာဖြစ်နေတဲ့ကြောင့်ဖြစ်တယ်။ဒါကြောင့်သူတို့ကအဝေးမှာဒီလိုအယံဝေးတော့တယ်။မြို့တကားကအယံဝေးတော့တယ်။အဲ့ခါမှာသူတို့ကအဲ့ခင်မှာသူတို့ကမိုက်လည်းမရှိဘူးလေ။ဟုတ်တယ်မလား။ကျမတို့ကခုမိုက်ရှိဆိုအကျေးပြောလို့ရတာပေါ့။သူတို့ကမိုက်လည်းမရှိဘူး။အဲ့နဲ့သူတို့ကဘာလုပ်မလဲထင်လဲ။
နူနူလေးယောက်ကသူတို့ကောင်းတဲ့သတင်းကိုဟိုးတကားဆောင်ကိုပြောချင်တာရှင်ဘယင်ကြားတဲ့အထင်တော့သူတို့ကတကားဆောင်ကိုပြောတာပြောတဲ့အခါမှာသူတို့ဘယ်လိုလုပ်လဲဟေးတကားဆောင်နေဟုတ်လားမုတ်တီပါရင်မြင်ပြရင်မြပါဘောเนาะငပြောပြင်တွေကိုဟုတ်လားဝေးပြလဲဝေးပြမှာပေါ့အလန်နေထောင်ပြလဲထောင်ပြမှာပေါ့သိရမလား silence language နဲ့လေเนาะ silence language ဆိုစကားပြောရင်ဟိုးအဝေးဆိုမကြားနိုင်သိရမလား signs တွေပြတာလေเนาะအင်ဂျီတွေကောက်ပြပြစ်ပေးဟုတ်လားမုတ်ထုတ်တွေပြစ်ပြဟုတ်လားတစုံတစ်ခုနဲ့သူတို့ sign ပြမှာဖြစ်တယ်ရှမာရိမြို့မှာရှိတဲ့ဟိုးတကားကိုသွားပြောတယ်ရှမာရိမှာမြို့မှာရှိရတူတွေရှူရစ်တက်မှာငါတို့ဝင်တာဘသူမှမရှိဘူးဘသူမှမရှိဘူးမြန်မြန်လာစားကြမြန်မြန်လာကြလာသိမ့်ပိုက်ကြအတကုံအော်မှာဖြစ်တယ်ကျန်းစာမှာနှစ်ချိန်ရေးထားတယ်ဟစ်ကြော်တယ်တဲ့ဟစ်ကြော်တယ်တဲ့ယူယူစကားပြောတာမဟုတ်ဟစ်ကြော်တယ်ဆိုအားထုတ်ပြီးပြောတာအော်ကြည့်ပါဦးဟာလေလုယာတော့အချိန်အော်ကြည့်ပါဦးတင်းနှစ်သုံးအာသတော်ချေတယ်ဟာလေလုယာအာမင်ဒီနေ့ကြည့်သူတို့ကသတင်းကောင်းပြောတဲ့အခါမှာတူတူလေးလေးပြောတာမဟုတ်ဘူးသတင်းကောင်းပြောတဲ့အခါမှာဟစ်ကြော်ပြီးပြောတာဖြစ်တယ်သူတို့ကထိတွေ့လို့မရအောင်ဒီလူတွေတဲ့ဒါကြောင့်မို့သူတို့ကဘာဖြစ်လဲအချိန်အော်ပြီးပြောတာဖြစ်တယ်သူတို့ပြောတဲ့အခါမှာတဲ့နန်းတော်မှာရှိတဲ့ရှင်ဘရင်ကြားတဲ့အထိပြောတယ်တဲ့မိတ်ဆွေသတင်းကောင်းကိုရှင်ဘရင်ကြားတဲ့အထိပြောဖို့ဘုရားလိုရှိတယ်အာမင်သတင်းကောင်းတွေကိုကျမတို့ဘေးမှာရှိတဲ့စိတ်ယုံမှာရှိတဲ့လူပဲခေါ်မယ်လို့မတွေးပါနဲ့ရှင်ဘုရင်နေကြားတဲ့အချိန်ငါတို့ခေါ်မယ်တိုင်းမီနဲ့လူမျိုးတွေတည့်တဲ့အချိန်ငါတို့ခေါ်မယ်တမဒါတွေကြားတဲ့အချိန်ငါတို့ခေါ်မယ်နာချစ်ကြားတဲ့အချိန်ပြောရမယ်ဟာလေလုယာတဲ့အလုရှင်ကြားတဲ့အချိန်ပြောရမယ်ဟာလေလုယာအာမင်ယနေ့လူနူလေးယောက်ကသူတို့မှာယောဂါရှိတယ်သူတို့တေလူဖြစ်တယ်သူတို့မှာအစွမ်းစားမရှိဒါပေမဲ့ဖခင်ရဲ့သတင်းကောင်းကိုပြောတဲ့အခါမှာနန်းတော်မှာရှိတဲ့ရှမာရိရှင်ဘုရင်ကြားရီအော်ပြောတာဖြစ်တယ်သူတို့ပြောတာဟေးတကားဆောင်တယ်အမြန်လာဒီမှာမောက်လာစားနော်အတကောအောင်ပါပဲဒါပေမဲ့လည်းနော်သူတို့ကြိုးစားတဲ့အရာတွေဖျားတခင်အကောင်းချီးပေးတာဖြစ်တယ်အဲ့လိုအကြီးအကျယ်အော်တဲ့အခါမှာတကားဆောင်နေရမှာဖြစ်လဲယနေ့မြို့ထဲကလူတွေပြောတာဖြစ်တယ်တကားဆောင်နေရမြို့ထဲကလူပြောတယ်ဟေးမြို့ထဲကလူတွေဒီမှာကြည့်လိုက်ဒီလူလေးယောက်ကဟိုမှာဝေးပြနေတယ်မုတ်တယ်အလန်းနေအထဲနေနော်အမြန်လို့အဲ့တော့ကတော့ Facebook ရှိနော်ပြောမှာပေါ့လေနော် live နေတယ်မြန်ကြည့်ဟုတ်လားဒါပေမဲ့သူတို့ကဘာလဲပါးစပ်နဲ့ပဲ ਉਹ ပြောတာဖြစ်တယ်အာ site ထုတ်ပြီးပြောတာဖြစ်တယ်သူတို့ရဲ့ your vision သူတို့ရဲ့ခံစားချက်ကရှင်ဘရင်ကြားတဲ့အထိဖြစ်တယ်မိတ်ဆွေဒီနေ့မိတ်ဆွေတင်အခုအင်္ဂလိပ်ပြောနေတဲ့အရာတွေတင်လှုပ်ဆောင်နေတဲ့အရာတွေကိုယနေ့နောက်ထပ် update လုပ်ပါ hallelujah amen ယနေ့ကိုယ်နဲ့တည့်ရလို့ပဲဖခင်ကိုတည်လာမဟုတ်တိုင်းမီနဲ့လူမျိုးယနေ့သမထားတယ်လူကြီးတယ်နိုင်ငံနဲ့မြို့တွေဝင်ကြီးတွေအစကြားလာတဲ့အထိဘုရားတကယ်လို့ရှိတာဖြစ်တယ်။ဟာလေလုယာအာမင်ဒီလူနူ၄ယောက်ကပြောတဲ့အခါရှင်ဘရင်ကြားတာဖြစ်တယ်။ရှင်ဘရင်ကြားတဲ့အခါမှာရှင်ဘရင်ကဘာဖြစ်လဲ"ဟုတ်လို့လား"လို့မပြောဘူးဘာဖြစ်လဲ"ရှင်ဘရင်ကလည်းဘာဖြစ်လဲ"သူ့အဖွဲ့ဝင်တဲ့အားလုံးနဲ့အဲ့ဒီရှူရီတက်တဲ့ကိုသွားပြီးမှယနေ့အမရှိတဲ့အစာတွေအားလုံးကိုသွားယူကြတယ်၊တင်ပိုက်ကြတယ်၊စားတောက်ကြတာဖြစ်တယ်။ဒီမှာကျွန်မဘာကိုပြောပြချင်လဲ"အဆုံးတက်မှာကျမဘာကိုပြပချက်မိစေဖရာတခင်ကလေဒီနေ့တင်တင်တာတဲ့တင့်ကိုတာ၍သုံးနိုင်တယ်ဖရာဖြစ်တယ်အာမင်ကိုကိုပြောဖရာငါတင်တာတဲ့ငါ့ကိုဖရာပို့သုံးနိုင်တယ်ဟာလေလုယာအာမင်ဘေးရလို့ပြောတယ်တင်တင့်ကိုတင်တင်တာတဲ့ဖရာတင့်ကိုပို့သုံးနိုင်တယ်အာမင်အာမင်လူလူလေးယောက်ကကြည့်ပါသူတို့ကတော့သူတို့တင်တာပေါ့ငါတို့ကတော့ဘာမှမဟုတ်တေလူပါမစတန်ဆွဲတဲ့လူပါငါတို့ဘာမှမလုပ်နိုင်ဘူးဒါပေမဲ့သူတို့ရဲ့ no hard decision ဒီနေ့တင်နေရမယ်သူတို့ထိုင်မနေဘူးဒီနေ့အဲ့နေရွှေ့တဲ့အခါမှာဖယားကောင်းကြီးပေးလာတာဖြစ်တယ်ဒီနေ့ဒီနေရာမှာကျမဘာတင်ယူမိလဲဆိုမိတ်ဆွေအစကတော့ရှမာရိမြို့မှာရှိတဲ့လူတွေကဒီလူလူလေးယောက်ကဟာနံလိုက်တာအနာကြီးယောဂါဝေးဝေးရှောင်ရှောင်ရှောင်ဝေးဟုတ်လားဟာရညပတ်တယ်ကြည့်ရေမချိုးတာတော့မှဘယ်နှပတ်ရှိနေလဲနလ3လရှိနေကြည့်ခြေတော့ကလည်းညပတ်နေတာပဲဟိုးနော်ဘယ်နဲ့တည်မလဲပြင်းပြင်းတည်အေးတယ်ဟုတ်လားထွတ်တော်လာအချို့တွေပြောမှာပဲအချို့တွေပြောမှာပဲလန်တော်လန်လာလူတွေပြောမှာပဲဟာရှမာရီမြို့ပါရှေ့မြို့ပြမကြည့်အဲ့လူလူလေးရောက်ရညပတ်တယ်နှာခေါင်းတွေရှုပ်မျက်လုံးတွေမျက်စောင်းတွေထိုးဟုတ်လားစထွေးတော်ထွေးရလူလည်းရှိအောင်ပါတချို့အနိုင်ကျင့်တဲ့လူလည်းရှိအောင်ပါဟုတ်လားညင်းပယ်တဲ့လူချင်းခံရတဲ့သူဖြစ်တယ်ဒါမဲ့သူတို့သတင်းကောင်းပြောပြီးတဲ့အခါမှာတော့အားလုံးကသူတို့ကချစ်ဆုံးဖြစ်နေတာဖြစ်တယ်။အာမင်။
နောက်ဆုံးကတော့ပန်းစည်းတွေနဲ့ကောက်ပေါက်တာသူတို့တွေကိုဖြစ်တယ်ဟာလေလုယာအာမင်ဘာဖြစ်ဆိုတော့တပေးလို့မရောက်လေယောဂကူးမှဆိုလို့ဟုတ်လားပန်းစည်းနဲ့ကောက်ပေါက်တာဟုတ်လားမြင်ရောက်ကြည့်လေဟုတ်တယ်နော်လူနူဖြစ်နေတာသူတို့ကိုပန်းစည်းတသားနာနာဆင်မရင်းရေရောမဟုတ်ဘူးဟုတ်လားလူနူလေးရောက်ပေးတဲ့ခါမှာယောချစ်တယ်နော်ဟာလေလုယာအာမင်မောတော်နဲ့ယောအချစ်ဆုံးမင်းနေအာမင်ပန်းစည်းတွေနဲ့ကောက်ပေါက်လက်ဆောင်တွေကောက်ပေးအာမင်အရင်တော့ကောင်းတာပဲ thank you เนาะကျမတို့လက်တွေပါရစတခါတဲ့เนาะเนาะဟို worship တမလို့တော့တာเนาะတခါတဲ့အသေးသေးလို့ဖြစ်သွားမှာဘာဖြစ်လို့လဲရှမာရိမြို့တမြို့လုံးကိုကဲတင်တာဒီလူလူလေးဟောက်ဖြစ်နေလို့ဖြစ်တယ်အာမင်အစတော့ညင်းပယ်ချင်းခံရတယ်မုန်းချင်းခံရတယ်ပြစ်ပယ်ချင်းခံရတယ်နှကောင်းရှောင်ချင်းခံရတယ်တင်ပေါ်ကဲအချင်းနေဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့လည်းမိတ်ဆွေဖျားနဲ့တင်တွားလာတဲ့အခါမှာတဲ့အတ္တာထဲမှာခက်ခဲတဲ့ဆုံးဖြတ်ချက်တင်းနေနေမှာပဲ time နေပဲနဲ့ခက်ခဲဆုံးဖြတ်ချက်ကိုချတယ်တင်းကောင်းကိုတင်ပြောတယ်တင်းကောင်းပြောတဲ့အခါမှာ happy မှပြောတယ်ဒီနေ့တဲ့ရဲ့မှာရှိတဲ့မြို့တွေအတွက်တဲ့ဟာဝန်တာရှိတယ်ဆိုဘုရားခင်တင်းကိုသုံးမှာဖြစ်တယ် hallelujah amen အစိုးဆုံးအချိန်နေမှာဘုရားခင်ကဒီလူတွေကိုသုံးခဲ့တာဖြစ်တယ်အဲဒီနေ့တင်းနဲ့ကျမတို့လည်းဘုရားခင်သုံးနိုင်တယ်နောက်ထပ်လေကျမဘုရားခင်စကားပြောရသည်လားအဲ့ဒါပါလေရှမာရိမြို့ဟာဖခင်ရဲ့လူမျိုးတွေဖြစ်ပါတယ်ဖခင်ကိုချစ်တဲ့လူတွေဖြစ်ပါတယ်မိတ်ဆွေဖခင်ကလေသူ့သားသမီးကိုအယံချစ်တဲ့ဖခင်ဖြစ်တယ်ဒီနေ့ဖခင်ကကျွန်တော်ကိုဘာပြောလဲသိလားဒီမှာရှိတယ်လို့ဖခင်ပြောချင်တယ်ဖခင်ကလေအချိန်မီပြင်ဆင်ပေးတော့ဖခင်ဖြစ်တယ်အာမင်သင်လိုအပ်ချက်တွေကိုဖခင်အချိန်မီပြင်ဆင်ပေးတဲ့ဖခင်ဖြစ်တယ်ရှမာရိမြို့ကလူတွေအယံခက်ခဲနေပြီအယံခက်ခဲနေပြီစားဖို့တောက်ဖို့အယံခက်ခဲနေပြီမိသားစုမှာငွေချေခက်ခဲနေပြီပါလို့လို့ရမယ်မတိတဲ့အချိန်မှာဖယားတခင်ကရှမာရိမြို့ကိုထောက်ပံ့ပေးခဲ့တာဖြစ်တယ်ဒီလူလူလေးရောက်အဖြစ်ဖြစ်တယ်မိတ်ဆွေကျွန်မအမြဲတမ်းပြောပါတယ်လောကကြီးမှာလူ၃မျိုးရှိတယ်ပထမလူကဘာမှမတိတဲ့လူဖြစ်တယ်ဘာဖြစ်လို့ဖြစ်နေမှမသိဘူးဘာမှမတိတဲ့လူဖြစ်တယ်ဒုတိယလူမျိုးကပါလဲတိတယ်ဘသူတွေပါလို့လဲဆိုတာတိတဲ့လူဖြစ်တယ်နံပါတ်တတိယလူကပါလဲဆိုရင်တခုခုဖြစ်အောင်လုပ်တဲ့သူဖြစ်ပါတယ်ဒီနေ့ရှမာရိမြို့ကိုကယ်တင်လိုက်တာဒီလူလူလေးယောက်ဖြစ်ပါတယ်အာမင်အဲ့ချိန်မှာကျွန်မဘာကိုပြောစီဖခင်တခင်ကဒီလူလူလေးယောက်အဖြစ်ရှမာရိမြို့ကိုဖခင်ကယ်တင်လိုက်တယ်ရှမာရိမြို့ကိုလည်းဖခင်ကကောင်းချီးပေးခြင်းဘာကြောင့်သူ့သားသမီးဖြစ်နေလို့ဖြစ်တယ်အချိန်မီဖခင်ကပြင်ဆင်ပေးတာဖြစ်တယ်မိစေတင်းပွားရဲ့လိုအပ်ချက်တွေတင်းပွားရဲ့ဗိတ်သိက်ခြင်းတင်းပွားရဲ့ငွေရေးခြင်းတွေဒီနေ့တင်းပွားရဲ့အနာကအိမ်မက်တွေတင်းဖြစ်ခြင်းရဲ့တင်းလိုခြင်းရဲ့အားလုံးဖခင်ဘယ်တော့မှနောက်မကျဘူးဖြစ်တယ်ဘုရားလူပြဖျားကြီးအချိန်မီပြင်ဆင်ပေးမယ်ဟာလေလုယာအရေးကြီးကကျမတို့ဘက်ကဖျားကိုယုံဖို့လိုတယ်မနေ့ကလည်းဆင်မစာရာပြောကျမတို့ဘက်ကလည်းယုံကြည်ခြင်းရှိဖို့လိုတယ်ဘုရားကအချိန်မီပြင်ဆင်ပေးမယ်ဘုရားကအချိန်မီထောက်ပံ့ပေးမယ်ငါလိုအပ်တဲ့အရာဘာမှမရှိစေရဘူးဟာလေလုယာဘုရားတခင်အသင်ကိုထောက်ပံ့တဲ့အရာမှာရေပိုရှင်စွာထောက်ပံ့ပေးမယ်Hallelujah. ရှမာရိမြို့ကိုဘုရားကထောက်ပံ့ပေးခဲ့တာဖြစ်ပါတယ်။သူ့သားသမီးတွေဖြစ်နေလို့ဖြစ်လဲ။မိတ်ဆွေတင်လို့အပ်တဲ့ရာလုံးတမိသားစုမပြောင်းလဲတူအချိန်မီဘုရားပြင်ဆင်ပေးလိုက်မယ်။အာမင်။တင်လို့အပ်တဲ့အရာရာတည့်ရဲ့အိမ်ထောင်ဘက်လား။အာတချို့တွေပြုံးနေပြီ။တည့်အိမ်ထောင်ဘက်လားအချိန်မီဘုရားပြင်ဆင်ပေးလိုက်မယ်။အာတချို့တွေယောက်ျားလေးတွေချေမိန်းကလေးတွေမချေဘူး။ Hallelujah. အာမင်။တဲ့အိမ်တောင်ဘက်တည်းဖခင်ကအကောင်းဆုံးအချိန်မီပြင်ဆင်ပေးမယ်အာမင်ကြည်ကြည်ထူးပါအာမင်အာမင်တဲ့ငွေကြီးတွေဖခင်အချိန်မီပြင်ဆင်ပေးမယ်တင်တက်ချင်တဲ့ကြောင်းတွေဖခင်တဲ့အချိန်မီတက်ခွင့်ပေးလိုက်မယ်ကိုပိုင်စီးပွားရေးအစားပြုချက်ဖခင်အချိန်မီပြင်ဆင်ပေးလိုက်မယ်ဟာလေလုယာဟာလေလုယာအာမင်ဖခင်ဘတော်မနောက်မကြတဲ့ဖခင်ဖြစ်တယ်ဒီနေ့မှာကျွန်မပြောချင်တယ်ဖခင်တင်တဲ့ပတ်သက်ပြီးမမေ့တဲ့ဖခင်ဖြစ်တယ်လူတွေတင်ကိုမေ့လိုက်မယ်ဖခင်တင်ကိုဘယ်တော့မမေ့ဘူးဘာကြောင့်လဲတဲ့ဖယားသားသမီးဖြစ်နေလို့ဖြစ်တယ်။ဖယားရခင်ကတင့်ကိုဘတော်မှမမေ့တဲ့ဖယားရခင်ဖြစ်တယ်။တင်းသာအဲ့တဲ့အချိန်မှာမေ့တော့မေ့လိုက်မယ်။တင်းပြီးခင်းကရေးသားတွေယူပါရုပ်တင်းမေ့ကောင်းမေ့လိုက်မယ်။ဒါပေမဲ့ဖယားရခင်တင့်ကိုအချိန်မီပြန်ထောက်ပံ့ပေးပါဖြစ်တယ်။ဟာလေလုယာအာမင်။ရှမာရိမြို့ကိုဖယားရခင်ကယေရှုပြအချိန်မီထောက်ပံ့ပေးတာဖြစ်တယ်။နောက်ဆုံးမှာကျွန်မပြောပြချင်တဲ့အရာတစ်ခုရှိတယ်။အဲ့ဒီအရာကပါလေ။ယနေ့မိတ်ဆွေဖယားရခင်ကယနေ့ကျွန်တော်တို့စကားပြောနေတာဖြစ်တယ်။ဖယားရခင်တင့်ကိုအတုံးပြူနိုင်တာဖြစ်တယ်။Hallelujah. ဒီနေ့ကျမတို့ကျမ်းစာထဲမှာမပါဘဲနဲ့ကျမတို့အပြင်မှာကြည့်ကြည့်ပါ။ဒီနေ့ကျမတို့ဆီယမိုင်း Joyce Meyer ကိုကြည့်ပါ။ဆီယမိုင်း Joyce Meyer ကအသက်တော်တော်ကြီးပြီအခုဆိုရင်။သူဟာဘလောက်တောင်မှသူ့အချိန်နေဆိုးခဲ့တယ်ဆိုကျမတို့အားလုံးသိပြီးသားဖြစ်မှာပါ။ဆီယမိုင်း Joyce Meyer ဟာဒီနေ့
ကလေးပဲရှိတဲ့အခါမှာအဖေရဲ့နော်မဒိန်ချင်းချင်းခံရတယ်အဖေရဲ့ညင်းဆဲချင်းခံရတာတရက်ပဲမို့အမြဲတမ်းအိမ်မှာဖြစ်နေတဲ့ပြဿနာဖြစ်တယ်ဒါပေမဲ့ तू အဲ့ထဲမှာနေနေလားမနေပါဘူး तू အဲ့လိုမျိုးဖြစ်တဲ့အခါမှာ depression တွေဖြစ်တယ်ဖိတ်စိတ်ဖိစီးမှုတွေရှိတယ်ဘဝမှာစိတ်ပြတ်တယ်အားငယ်တယ်ကိုယ်ကိုတတ်တယ်ပေါ့အချင်းချင်း तू လောက်ခဲ့ပါတယ်ဒါပေမဲ့ तू နှုတ်ကပတ်တော်ကိုရတဲ့အခါမှာဒီတိုင်းမဲမနေဘူး။နှုတ်ကပတ်တော်ကို तू စပြီးတည်တဲ့အခါမှာနှုတ်ကပတ်တော်တိုင်း तू အသက်ရှင်တာဖြစ်တယ်။သူ့ဖေကို तू ခွလွတ်လာတယ်။ပြီးတော့နှုတ်ကပတ်တော်ကို तू လက်တွေကျင့်တုံးတယ်။နှုတ်ကပတ်တော်ကအမြဲတမ်းဖတ်တယ်။နှုတ်ကပတ်တော်ကို study လုပ်တယ်။နှုတ်ကပတ်တော်ရှောက်လန်းတဲ့အခါမှာအခုချိန်မှာဖရာခင်ကယနေ့တရားဟောဆရာဆရာမတွေမှာ number 1 ဖြစ်တယ်။အမျိုးသမီးတယောက်ပါ။တည်တည်နဲ့နေရာမှာပဲ तू ထိုင်နေတာမဟုတ်ဘူး။အဲ့ကနေထွက်လာတာဖြစ်တယ်။hard decision to the drama လောက်တာဖြစ်တယ်မိတ်ဆွေဒီကလေးကျမအားပေးပါစေအဲ့နေထွက်လာပါဘဝမှာညင်းပယ်ခြင်းညင်းဆဲခြင်းအနှိမ်ဆုံးအရာမှာရှိနေပေမဲ့လေနှုတ်ကပတ်တော်တင်အမြင့်ဆုံးပြန်ချီးမြှောက်နိုင်တာဖြစ်တယ် zero to hero ဖျားတကတင်အပြောင်းလဲလုပ်ပေးနိုင်တာဖြစ်တယ် hallelujah amen ဒီကျမအဲ့တည်စေညမှာတော့ထိုင်နေဖို့တော့မဟုတ်ဘူးထွက်လာဖို့တော့လိုအပ်တယ်တည်တတမှာရှိတဲ့အရာတွေဖျားတကတင်ကောင်းကြည့်ပြန်ပြီပြောင်းမြဝေဖို့လိုအပ်တယ်ဆရာမကြီးကျွေးပေးကလူ25ယောက်လောက်ပဲရှိတဲ့လူတွေကိုယနေ့နှစ်ခွဲသူကဘိုင်ဘယ်တင်ပေးတာဖြစ်တယ်ကျမ်းစာတင်တာဖြစ်တယ်အဲ့လိုနဲ့အခုဆိုရင်ကဘာကျော်ကျမ်းစာတင်တဲ့ဆရာမကြီးဖြစ်နေတာဖြစ်တယ်တရက်တရက်မှာဝင်ွေကမီလီယံချီဝင်တာနော်နေ့တိုင်းမှာဝင်ွေမီလီယံချီဝင်တာကျမတို့ကအခုယုံကြည်တာကဗာလဲကိုရောတမင်တလဝင်ွေဟာတရက်ဝင်ွေဖြစ်ရမယ်ဟိုမှာတရက်မှာမီလီယံဝင်နေပြီဟာလေလုယာဒါမဲ့တရက်နှစ်ရက်တော့ဖြစ်လာတာတော့ဘယ်ဟုတ်မလဲ။နှစ်ပေါင်းများစွာနှစ်40လား50လားပြီးခဲ့ရတာဖြစ်တယ်။ကျန်းစာထဲမှာကျမတို့နောက်တစ်ယောက်ကျန်းစာထဲမှာပါနောက်တစ်ယောက်ကြည့် Nix V ကျမတို့အားလုံးသိပါပါ။အော်စတြေးလျနိုင်ငံသားဖြစ်တယ်။အော်စတြေးလျမှာမွေးတယ်။တခြားနိုင်ငံမှာကြီးလာတယ်။ Nix V ကိုကြည့် Nix V ဆိုရင်မွေးကြရလက်လက်လည်းမရှိဘူးခြေထောက်လည်းမရှိဘူး။ကဘာမှာသူတယောက်တည်းပဲရှိတယ်။သူ့မှာအကိုရှိတယ်။သူ့အကိုကလက်တွေခြေထောက်တွေရှိတယ်။သူကဘာမှမရှိဘူး။လက်လည်းမရှိဘူးခြေထောက်လည်းမရှိဘူးအဲ့လူတွေ့ဘူးလားမသိဘူးနော် screen မှာပြပေးလို့ရတယ်မတွေ့ဘူးရဲ့လူတွေ့ဘူးအောင်လို့ next view သူမွေးကလေးကနေသူလက်လည်းမရှိခြေထောက်မရှိသူကဖေမေဆိုသူ့ကိုမပွေရဲဘူးတလားလောက်မပွေရဲဘူးလက်မရှိခြေထောက်မရှိလို့ကလေးမလို့ကြောက်လွန်းလို့လက်မရှိခြေထောက်မရှိကလေးကဖေမေကမြင်တဲ့အခါမှာလေတပ်ပလိုက်ရင်လဲကိုကလေးကဖြစ်နေနော်ဟုတ်တယ်လေမစင်စားကြည့်တလိုက်လေကိုကလေးဖြစ်နေမတက်ဘူးဆိုလေသူအနာကတ်တွေ့ဘလောက်တောင်မှမိဘတွေယဉ်ချိုးမလဲစဉ်းစားကြည့် तू ကလေအရင်ထူးဆန်းတော့ကဘာမှာတယောက်ပဲရှိတာ तू အခု၂ယောက်ဖြစ်တယ်အခု၂ယောက်ကျမတို့အကြောင်းကြည့်တဲ့အခါမှာအရင်ကတယောက်ပဲ तू ဖះကိုပြောတယ်ကိုရောတဲ့လောကကြီးမှာကျွန်တော်ကတယောက်ပဲလားတဲ့အဲ तू တောင်းလို့လားမသိနောက်တယောက်ပြန်ပေါ်လာတယ်သူလည်းမျိုးလို့တယောက်ပဲလားဆိုသူအခုတယောက်ပြန်ပေါ်လာတယ်နော်သူနဲ့ဆော့တာတွေ့မှုမပါသူပြောခဲ့တာသူတောင်းခဲ့တာဖခင်ကလည်းလူတွေကတယောက်နဲ့တယောက်ရန်တူကြလက်လဲရှိချီောက်လဲရှိကျွန်တော်ကလည်းကဘာမှာတယောက်နဲ့မှမတူတယ်သူလေနှစ်ပေါင်းများဆိုတော့သူတေဖို့ရန်အတွက်သူအချိန်ချင်းစူးစမ်းခဲ့ဘူးတယ်အချိန်ချင်းသူ့ဘဝမှာနော်တေဖို့ရန်အတွက်သူလုပ်ခဲ့ဘူးတယ်သူကသူ့ဖခင်ရေရေရေကူးတဲ့အခါမှာသူကတကယ်တော့သူတေချင်းတော့ရေထဲမှာသူကတက်တေတာပေါ့ဒါပေမဲ့သူ့အဖေကသူပြောတော့အဖေတဲ့ကျွန်တော် relax လုပ်လိုက်အောင်မဲတဲ့ရေထဲမှာဆိုပြီးအဲ့လိုပဲပြောတော့ तू အချိန်ချင်းခုံချတယ် तू ပြောတယ်ငါဆုပ်တော်တော်ကောင်းတာပဲတဲ့မတင်နိုင်ဘူးတဲ့အဲ့လိုပြောတာဖြစ်တယ်ပြောချင်တဲ့တဘောကပါလေ तू အချိန်ချင်းတက်တယ်ဒါပေမဲ့ तू မတည်ဘူးဖြစ်တယ်ဒါပေမဲ့နောက်ဆုံးမှ तू ပါတည်တော့လေအသက်18နှစ်ကျော်နောက်ပိုင်းမှ तू အဲ့ထိပေါ့နော် तू အချိန်ချင်းတည်ဖို့ကြံတည်ချောင်းကြံခဲ့တယ်ဘာဖြစ်ဆို तू လောကမှာတက်ရှင်တာလက်လည်းမရှိခြေထောက်လည်းမရှိဘူးလေကျောင်းမှာကလေးတွေအားလုံးကလည်းဆော့ဖို့ရတယ်အဆင်မပြေဘူးဟုတ်လားစကားပြောလဲတွားဖို့လဲအဆင်မပြေဘူးသူလက်ချီတော့မရှိတဲ့အခါမှာသူ့ဘဝမှာဒီလိုပဲဖြစ်နေတာဖြစ်တယ်ဒါပေမဲ့ဖယားကိုရတဲ့အခါမှာအသက်18နှစ်နောက်ပိုင်းမှာသူဖယားကိုရတဲ့အခါမှာဖယားကိုတည်တဲ့အခါမှာသူပါသူချိန်သွားတယ်သူ့အသက်တာမှာမျောလင့်ချင်းရှိလာတယ်ယုံကြည်ချင်းရှိလာတယ်ချစ်ချင်းမေတ္တာခံစားရတယ်သူပြောတယ်ငါအဖေမင်းငါ့ကိုဘာမှမပေးတော့ချစ်ချင်းမေတ္တာပေးတယ်ကဘာပေါ်မှာအကြီးမားဆုံးကချစ်ချင်းမေတ္တာဖြစ်တယ်အမေဖေတွေငါပြန်ဖတ်ဖို့ငါမှလက်မရှိပါဘူးဒါမဲ့လေအဖေမေဖတ်တဲ့အခါမှာငါဝိညာဉ်နဲ့ဖတ်နေတယ်တဲ့သူကမိတ်ဆွေကြည့်ပါအဲ့လိုလုပ်ပြီးမှသူ့အတ္တထဲမှာဖခင်ရဲ့မေတ္တာခံစားရတယ်ဖခင်ခင်ရဲ့ယူပါယုံရတယ်ဖခင်ဆရာနဲ့မျောလင့်ချက်ရပြီးသူအသက်ရှင်တဲ့အခါမှာအခုချိန်မှာသူလေနိုင်ငံစေနိုင်ငံအထက်သမ္မတတွေကိုသူက encourage ပေးတဲ့လူဖြစ်လာတယ်သူကအကိုထက်သူကနာမည်ပိုကြီးတယ်
လက်ခြေတော့တာမရှိကဘာပတ်နေရနိုင်ငံပေါင်းနဲတာမဟုတ်ជីလက်တော့မရှိဘူးခြေတော့လည်းမရှိဘူးဒါမဲ့သူ့မှာပါဇက်ပြောလို့ရတယ်လေဟာလေလုယာအမေအဲ့ကြောင့်ဖခင်ရဲ့ကောင်းမြတ်ဆုံးသူတက်တည်ခံဝင်ရတဲ့အခါမှာအခုဆိုရင်ဒီနေ့မိတ်ဆွေကဘာကသူ့မတည့်လို့ကိုမရှိတဲ့သူဖြစ်လာတာဖြစ်တယ်သူပြောတယ်ဖခင်ကဘာဖြစ်လို့ငါ့ကိုအမေရိကန်မလုပ်လဲမသိဘူးတဲ့အစကွန်ပလိန်းတက်မိတယ်တဲ့ဒါပေမဲ့အခု complaint မတက်တော့ဘူးတဲ့။ तू ငါရတဲ့ဖခင်ကအမေရိကန်မလုပ်တာမဟုတ်ငါကသူမြောက်အမေရိကန်လုပ်ပေးတာတဲ့။ तू လက်ချေမရှိပေမဲ့လက်ချေရှိတဲ့သူကို तू healing ပြန်လုပ်ပေးရလို့ဖြစ်လာတာဖြစ်တယ်။မိတ်ဆွေဒီနေ့ကျွန်မအားပေးပါစေ။သင်တဲ့ကျွန်မတို့ဟာလက်ချေတော့လေအကောင်းနေပဲ။မျက်စိအကောင်းနေပဲ။အာမင်။ဒီနေ့ကျွန်မတို့ဟာအကုန်ကောင်းတယ်။ hallelujah ။အာမင်။ဒီနေ့ကျွန်မတို့ဒီထက်ပိုပြီးအောင်မြင်နိုင်တာဖြစ်တယ်။ဒီထက်ပိုပြီးကျွန်တော်ဖခင်အတွက်စေခံလို့ရတာဖြစ်တယ်။Hallelujah. ကြည့်ပါ next year လက်လက်မရှိချီတော့မရှိကဘာပတ်ပြီးတရားဟောနေတယ်။လူတွေကိုဘာဖြစ်တတိခံဝင်ကနေတယ်။သင်နဲ့ကျမတို့ကလက်လက်ရှိချီတော့လက်ရှိတယ်ကဘာပတ်တာတော့မကောင်းခုံပြန်ကြော်လွားလို့အောင်ရတာဖြစ်တယ်။ Hallelujah. Amen. ဒါကြောင့်ဒီမှာရှင်ညီကိုမောင်တို့ကပြပြပြစေ။ဒီနေ့ကျမတို့ဟာလူစွမ်းကောင်းတွေဖြစ်ပါတယ်။ Hallelujah. သင်ရဲ့ကိုကိုကိုအရန်အထင်မတေးပါနဲ့။သင်ဟာအများကြီးလုံနိုင်တဲ့သူဖြစ်တယ်။သင်ဟာအများကြီးတက်ဆွမ်းနိုင်တဲ့သူဖြစ်တယ်။လူနူ၄ယောက်တောင်မှဒီနေ့သူ့ဘဝမှာ black တော့တေးလူတွေဖြစ်ပါတယ်။နာကြီးယောကတေးလူတေးဖို့လည်းရက်ဆောင်နေတူဖြစ်ပါတယ်ဒါမဲ့သူတို့ကအဲ့နေရာမှာပဲနေတာမဟုတ်ထွက်လာတဲ့တူဖြစ်တယ်အာမင်ဒါကြောင့်မိတ်ဆွေအားပေးပါစေသင်နဲ့ကျွန်တော်တို့တတ်တာထဲမှာလည်းဖခင်ကရင်းနေကျွန်တော်ကိုတေးစီတဲ့နေရာမှာပဲထိုင်နေဖို့ဖခင်လိုမရှိဘူးအဲ့နေထွက်လာပါဟာလေလုယာအာမင်တည်ငောင်းကိုဝင်ငါပါရှင်ပေးနေကြားတဲ့ထိဝင်ငါပါအဆုံးမှာရင်းနေတင်ဟာတင်ထင်တာတဲ့ဖခင်တင်ကိုပို့တုံးတဲ့တူဖြစ်လာမှာဖြစ်တယ်ဟာလေလုယာအာမင်အဲ့ဒီလူလူတွေကသူတို့စစ်တိုက်တာဘာမှမလုပ်ဒါမဲ့သူတို့လုပ်တဲ့ရာယုံကြည်ခြင်းနဲ့သူတို့ရှိတဲ့နေရာနဲ့ထွက်လာတဲ့အရာတစ်ခုကယနေ့သူတို့ဘုရားကောင်းကြီးပေးလူဖြစ်လာတာဖြစ်တယ်။အာမင်။ဒါကြောင့်ဒီကနေ့သင်တဲ့ကျွန်တော်တို့တတ်တာထဲမှာလေဘုရားရခင်ကယနေ့တည်ယူစေခြင်းနဲ့ယနေ့ကျွန်တော်တို့တကူကောင်းမဆန်ဖို့ယနေ့ဘုရားရခင်ကကျွန်တော်တို့ကိုလူတွေကိုကောင်းကြီးမင်္ဂလာဖြစ်စေဖို့ယနေ့ကျွန်တော်တို့လက်တွေခြေထောက်တွေရှိရကောင်းတဲ့နေရာမှာတုံရအောင်။အမလက်ချေမတည်လက်ချေမရှိတဲ့ Nix V ကသူစောက်ထုတ်တာနောက်အောင်ရှိပြီတဲ့။နော်ဒါတောင်လွန်ခဲ့တော်တော်လေးကြာပါပြီ။နောက်အောင်ရှိပြီတဲ့။အဲ့နောက်ကကဘာမှမအယောင်ရအကောင်းဆုံး copy ကူးရတော့မှတန်30ကျော် copy ကူးတယ်။စာအုပ်အရေးအတွက်ပေါင်းတန်30လက်ချေတော့မရှိတဲ့လူကစာအုပ်ရေးတယ်။စာအုပ်တွေထုတ်တာကဘာကျော်တယ်။ကျမတို့လက်တရားထမင်းစားလားငပီးကျုံနဲ့ထမင်းစားပြလား no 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 အာမင်မိတ်ဆွေတင်လက်ဟာ healing လုပ်မဲ့လက်ဖြစ်တယ်။လူတွေပေးကမ်းမဲ့လက်ဖြစ်တယ်။လူတွေတင်ကြားမဲ့လက်ဖြစ်တယ်နဲ့လူတွေကျွေးမွေးဖို့ရန်အတွက်လှုပ်ပြုတ်လှုပ်တဲ့လက်ဖြစ်တယ်နဲ့အာမင်အဲကျွန်တော်တို့ကအားလုံးစက္ကရာအားလုံးမတက်ရအောင်ဘုရားခင်စီပြောရအောင်ကိုရောယနေ့ကျွန်တော်ကိုဗိတ်တိတ်ပါအတုံးပြပါကိုကိုကိုထင်တာတဲ့ဘုရားခင်ပို့တုံးနိုင်တဲ့ဘုရားခင်ဖြစ်တယ်ဟာလေလုယာဟာလေလုယာအာမင်ယနေ့ကျွန်မဒီမှာရှိတဲ့ယနေ့လူနူလေးရအဖြစ်ယနေ့လူရှမာရိမြို့တပြိုလုံးကိုကောင်းကြီးရစီတယ်ဆိုသင်နဲ့ကျွန်မတို့အဖြစ်ဘုရားခင်ကတည့်တဲ့နိုင်ငံဟာလေလုယာအာမင်တင့်လူမျိုးဟာလေလုယာယနေ့တင့်ရက်ကွက်ကလူတွေကောင်းကြီးရစီခြင်းနဲ့ချင်းပြည်နယ်မှာရှိတဲ့လူ노타ဖို့ဘုရားခင်တင့်ကိုအသုံးပြုချင်တာဖြစ်တယ်။အာမင်။ကမ်ပလမှာရှိတဲ့လူ노타ဖို့ဘုရားခင်တင့်ကိုအသုံးချင်တာဖြစ်တယ်။ကချင်ပြည်နယ်မှာ노타ဖို့ဘုရားခင်တင့်ကိုအသုံးချင်တာဖြစ်တယ်။ဟာလေလုယာ။ရှမ်းပြည်နယ်မှာ노타ဖို့တင့်ကိုဘုရားအသုံးချင်တာဖြစ်တယ်။ကရင်ပြည်နယ်မှာ노타ဖို့ဘုရားခင်တင့်ကိုအသုံးချင်တာဖြစ်တယ်။ဟာလေလုယာ။အာမင်။ကျွန်တော်တို့သူတို့ကဆက်ကရအောင်။အာမင်။ဒီနေ့ကျွန်တော်တို့သူတို့ကဆက်ကရအောင်။ဟာလေလုယာ။ကျွန်တော်တို့သူတို့ကဆက်ကဆုတောင်းရအောင်။